叫了，好了我又生了。啊？还叫了家？哦，妈的，掉腿了啊！另外工作跑了不？别的女人，你来人刚没来，这呢，都在等你了，女人。俺老弟没加班呢，不过都在等天亮，你见着吗？没见着。呀，阿文兄弟，咱俩都不嘛啥，有些女的都咱们这，没那奶奶，有些呢，对吗？呀。对啊，你在那里是怎么遇到的？骗来着？对啊，没错，在你那，没偷来着，偷了你呢，兄弟。雷进变的路没对，好了。农民要忙了嘛，已经看到白手了，这立马压价子也了。嗯，阿雷，他没在跟上我了，你和他讲。嘿，叫哪俺们好，农民要叫你的。反正过年嘛，真要叫你做样的，不干娘的呀，面料，什么也没吃，还做样的烟皮啊来了。你妈来哩，啊过了都酸梅打梅没吃，这钱拿上了嘛别胡说。老娘不如忙着骂你嘞。你看我，这些看烟皮的，我也是跟你爸来面聊的，你也不露底啊。嘿，你你说嘿，那没当龙的你啦，俺等你得要个半截。哎，没跑，哼，哎，俺。等下今天要个半夜呢呀，我啥到什么台呢呢？你那突然没来，我是有碰色的。本来嘿，林克，你嘞也是看我爱用的姐妹们骂你了。哼，俺妈罗哩，你妈比你呀，皮亚做么铺铺妹妹，也是看你有多多难呢，不对啦。我们弟妹，我爷爷有来比较表多，身体都偏呢。俺都靠着白罗妈妈多皮亚子呢，喏，哼。俺罗也是看伢娃，都讲伢娃哪里，隔离班长白罗妈咪也是看你白伢不。哦，好吧嘞哩，好吧嘞。巧别跟在那些阿杜妈、阿丽妈同里，比表姐还稀巴不？喏，哼，阿杜妈、阿丽妈，不然都等于我这一个哩。悄悄比了，没龙门阿东阿拉哩耶。哦，小编特别闹嘞，来龙大路手边，那个屋里阿不然来头比阿拉哩耶。伢把伢干了没得呀？那你们那嘛搞个搞木皮路手边，伢来我干了不蛮多阿拉哩耶，他里面比表姐稀巴吧？爸妈没笑喏，丽妈嘞，丽妈嘞。哎呀，我到来屋里玩啦，这里呢嘛没阿丽丽，一路阿妈来没人，太搞嘛不对啦。嘿，你我越表你啦，哼，林克，你一路表哪里？你爷龙阿伯吃不搞的对啦，知道了，再上面干不搞哪呗？
ဝန်ထမ်းတွေအားလုံးမာဇန်ဆရာရဲ့မှာဖို့အတွက်ခုလိုခေါ်လိုက်တာမာဇန်ကြီးရဲ့ဆိုမနဲ့တိတ်ထွတ်ထူးထူးတော့ဟုတ်ပါဒုက္ကမဏီရဲ့စောင်ဘုတ်အတိုင်းစီကန်းလိုက်နာခြင်းဆိုတဲ့စောင်ဘုတ်ကိုရင်းထဲမှာထည့်ပြီးတော့အားလုံးစီကန်းစနစ်တကျနဲ့အလုပ်လုပ်ဖို့ပဲမှာချင်တာအာကာဇော်နဲ့ရာဇာဇော်ဆိုရဲငါတို့ညီကုံတယောက်ကဟောဒီကုံကြီးရဲ့တတိယဖြစ်နေပြီ ਨੇ မာရုံကြီးကိုနှစ်ယောက်ကလည်းဝန်ထမ်းနေလို့ပဲစီကန်းလိုက်တာ ਨੇ အဲဝန်ထမ်းနေဖြစ်တဲ့မင်းတို့တွေကလည်းအရင်တက်ပို့ပြီးတော့စီကန်းလိုက်တာကြတော့ပြောရင်းနဲ့အလုပ်ကိုပို့ကြိုးစားပါလို့အဲ့ဒါတော့အဓိကမှာချက်ပဲစင်ပြေမှုတွေရှိခဲ့လို့ရှိရင်မန်နေဂျာရဲ့အစ်စ်ဘာလို့တင်ပြမရလဲကဲဒီလောက်ပါဒီလအတွက်ပုံတွေမှာအကောင်းဆုံးအလုပ်လုပ်မယ်ဆိုတော့လေစကြာပြီးကြားကြအောင်ဆောင်လာတော့တိတ်ကိုစိတ်ချင်းကြတော့မသိတော့ဟဲ့ငါပြောရမယ်ကွနှစ်ပါလေငါတို့စကားပြောနေချိန်မှာဥပကမဟုတ်ကမမစ်စုပြီဘာလဲနင်းနားမိလားအမလေးဘောလုံးပါပါရဲ့အကောင်မလေးပါးလေးပဲထားကြလားငါတို့စကားပြောတော့မတက်ကြီးအော်ကိတ်နေတာနော်အမလေးမော်တိုက်ကြလည်းမပြောတော့နဲ့လေသူ့လေကိုညာဘလောက်တော့ကြိုးရလဲမသိဘူးသူ့လေကအကောကိတ်ကြီးအကိတ်ကြီးအားလုံးကအားကြတာရဲ့ဘာလဲကျွန်မလည်းသိလားဆက်တယ်အမလေးโอ้ยไอ้บ้าจะละกว่าจนบ่แม่นต้องเรียนมันบ่เออบ้าบ่ว่าบ่าเลยเอองานมันก็เยซูละนาเรโหเยวนตัวละกว่าอ่าเนเนนาไก่ขึ้นขึ้นขึ้นยะยะกิซามาตั้วๆอ๋อยาขนาดนี้แม่งก็ตะคาได้มาเลยมั้ยเนาะแล้วตะคาโจอค้านออกมาเลยส่วนตะกาขောက်มาเว้ยวินญ์ไนวินถั่วจินไนถั่วออกดาไอ้นาหมดตะทีนี่แหละใครไม่น่าเลยล่ะโอ้โหๆกูမင်းလေကော်ကန်ကောင်းလို့ဟေးဇိုးဇိုးသာသာထောက်မခောက်ဘဲမလာဟာထောက်ဟဲ့မရပဲလေမရပဲလေအမဘောကွေးဘယ်မှာမောခိုင်းတယ်โอเคမင်းဘာလာလောက်တာညဘယ်ဘယ်ဘယ်လိုပြောဒီနားမှာဘယ်သူရှိလဲမင်းတယောက်ပဲရှိတာမင်းတို့မေးတာဘောကွာဩကျွန်တော်လားဟုတ်တယ်အဟွာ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 ပါအဟိုဒင်းလေဟိုဘဟိုဘကိုဟာဘာလဲကွာတယောက်လဲဟိုဘတယောက်ဟိုဒင်းတယောက်ဟိုဘတယောက်မင်းတို့မေးနေတာဒါမေးโอเคโอเคဟွာဟွာဒီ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 တော့ကိုရဲ့ဟွာလေကျွန်တော်လေအဲ့မောမာရီလည်းဟောမပေါ့ဘာဖြစ်နေတာလဲဟောမင်းမင်းနေတာโอเคโอเคအဲ့ဟိုဟိုဟာကျွန်တော်ဒါဒီလာလာဖဖဖရဟောအဲ့ဒီကဖဖရလေဖရသိတယ်ဖရဝင်းနေမလားဟုတ်တယ်ဖရဝင်းနေပေါ့မဟုတ်ဘူးလေဖရကိုငါသိတယ်မင်းဘာလာလောက်တာလဲလို့ငါသိချင်နေတာဟောဟုတ်ကဲ့ကိုဟိုလေဒီဟောတင်းကြွတော့မယ်မလား
เออนะเออเดี๋ยวดีละดีละเออตะเถิงจิตําเลยเออไอ้เราพยาเดเลยยောက်โตโหตะเถิงเลยจิตําเลยซะวะดิโหแลลามี้โหพยามาฉีติงกาแก่ผู้ด้วยไล่ไปซิยงนี่ล่ะฮะก็เนี่ยกุตุยะเลยแกๆช่วยติงกาแก่ไปญาวินเลี้ยวเยลาวะโตมาก็ผู้เลยกูยะญะมาเลี้ยวยีซาตะกาไล่เปาะน่ะดิไอ้นี่อ๋องเสียมาดิตีก่อล่ะตีก่อเฮ้ก่อนะงาเมยดาอะดาบ่ผู้เมยงาญะมาเลี้ยวบาเลุดาแลโหลงาเมยดาบ่บ่ไม่รู้บ่กูยะบ่จะบ่ไม่รู้บ่ โอ้ดีดีโนบ่มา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 จู้ว่ากูเยจ่อๆๆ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 
โอเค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 โอเ
ားကြီးတာစောက်နေတာခွေသိတယ်ပြောအဲ့ဒါဒီဖះဝင်နေမှာလဲဖြစ်တော့လေဟိုကျွန်တော်ဟိုမလိမ်မညာတာကျွန်တော်ဒါဝင်ခန့်တာပါအေးပါအေးပါကျွန်တော်လေဟိုလာမင်းလေးကိုကျွန်တော်တကယ်ချစ်ပါတယ်ဆိုတာပဲကျွန်တော်မလိမ်မညာပဲမူတာဝါဒကိုကျွန်တော်ထိမ့်ချုပ်ပြီးတော့ကြာလိုက်ပြောတာပါခွေချစ်တဲ့အကြောင်းအဲ့ဒါပြောတာဟုတ်ကဲ့ခွေဖះဝင်နေမှာဟုတ်ကဲ့ခွေအိမ်ကလည်းဖះရှိခိုးလားဟုတ်ကဲ့ရှိခိုးငါမသိလာလဲလို့ကျွန်တော်ထိမ့်နေခွေဟောဒီလို့လားဟုတ်ကဲ့ခွေပါရမီလည်းကောင်းတယ်ဟုတ်ကဲ့ခွေပါသာနာနာလေးဟုတ်ကဲ့ရုပ်လည်းတန်းတယ်ပဲကုသိုလ်ရေးပါ යි အော်ကျညင်ကြီးတုတ်တာဘောကွယ်လေလာမနေဘူးအခုလာမှလေချစ်တဲ့ကောက်ဖို့သူ့ကိုစီးရမ်းနေတာတော့ကြဟုတ်ကဲ့တော့ကြအဲ့တော့မကုတို့လိုက်မမမလေးပဲလာမှာပေါ့ပါလေပါကိုတင်တော့ပါလာလေကြာလာပေါ့ညဖဖဖကိုတက်ခေါ်လာပါလို့ကိုရေဘုန်းဘုန်းလေညမချွတ်ညမချွတ်ဆိုင်းဘောဖိုက်တယ်啊啦啊啦 I L 看啊啦哎搞哎搞阿魯乾阿魯乾啊幫我幫我阿啦沒 I L 看呢阿魯乾阿魯乾看啦撒派撒龍裡啦了你沒沒啦吾那東卡沒拿我丟啦 OK ဖះပေါ်တော့ဝင်နေမှာဟုတ်ကဲ့ဥတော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 ့အဲ့ဒါအဲ့ဒါလိုချင်တာဟုတ်ကဲ့ကဲ့ဘယ်ကဖះစကူလားအဲရှိခိုးလိုက်ကဲ့ငါးပါးတိလာတော့ခိုင်ခဲ့တယ်ဟောကုစိုးကြီးတွေအရင်လှုပ်တယ်ဗောလှုပ်တာဗောကဲ့ဟိုမင်းငါညမလို့ဘာဖြစ်တယ်တင်းကျွမဘာလုပ်မှာဟောရှင်ရှင်ရှင်တင်ငန်းကပ်ဖို့လေရှင်တင်ငန်းဟုတ်ကဲ့ကုစိုးရအောင်လို့အကုစိုးရတာဗောဟုတ်ကဲ့ဟုတ်ကဲ့ရှင်တင်ငန်းဆိုတော့ကုစိုးရဟုတ်ကဲ့ကဲ့အေးတို့ဒီဇေဒီမှာလဲရှင်တင်ငန်းလိုနေတယ်ဟုတ်ကဲ့အဲ့တော့ကုစိုးရအောင်ညီလေးကိုလိုက်လှူလိုက်လှူမယ်လေးကိုရေလှူလိုက်လှူလိုက်ဟာဒီမှာလှူရမှာဒီမှာလှူရမှာဒီမှာဒီမှာဒီမှာလှူရမှာရှင်တင်ငန်းဆိုတော့ကိုကိုတိုင်ကပ်မှာကုစိုးရစာဟုတ်ကဲ့လှူလိုက်ဟုတ်ကဲ့အညီကြီးရတာတရာထပ်ညီလေးလေးတရာတရားတူတာလေးတရာအရန်ထက်တာရွှေသင်္ကန်းကပ်ဖို့ရွှေသင်္ကန်းကပ်ဖို့ဒီတရားနဲ့ဟုတ်ကဲ့ရွှေသင်္ကန်းကပ်တယ်လို့မင်းဘယ်သူကပြောတယ်ဩအဲရရပါဆိုင်ဘုတ်ဖိုက်ကြီးဟုတ်ပါဆိုင်ဘုတ်ဖိုက်ကြီးဒီပါဆိုင်ဘုတ်ဖိုက်မတွေ့လားဩတဆိုင်900တရားနဲ့မရဘူး900900ဟုတ်900ဟုတ်ကဲ့မယ်ဟုတ်ကဲ့ဟုတ်ကဲ့ဟာဟာရုပ်လေးမမလို့900နဲ့ကရထုတ်ပြဿနာထုတ်ထုတ်ရှိတာရှိတာထုတ်ရှိတာထုတ်ရစီတာရှိတာတော့ဒီကတန်းတာရရောတယ်ဆိုရရရရောလေလို့ထောက်ထောက်ထောက်ပြလိုက်စီရပြလိုက်ကိုကြီးတော်ညီလေးကချွေးတင်ငန်းတွေတဲ့အကိုကြီးရောဟဲ့တင်ရတော့ပြဟုတ်တယ်လို့လိုင်းကစီချင်းဟာစီမဟမ်အကုန်လုံးလည်းလှူပြီးပြီဟုတ်ကဲ့ဒီတယောက်လိုင်းကစီမလို့ကုစုပိုရအောင်လို့နားလျှောက်ပြဟုတ်ကဲ့ခွေးချွေးချင်းပြဟုတ်ကဲ့ပါလာလာကူကောင်းမှန်းအကိုကြီးအမေအမေအမေအာမစ်ချောင်းနဲ့ခံလာရလားအော်မင်းတိုးတယ်ပြောတော့ကွာဘာလို့အော်ကြည့်ရပြောနေတာလဲဘေးလူကြီးကြာငါ့ကိုတိုးတင်နေဦးမင်းကဘာပြောနေလို့လဲမင်းမဖျားဝင်းနဲ့မှာဟူကောင်းတော့ဆော်ကားတော့ခံခဲ့ရတယ်ဆိုမင်းဘာလို့ငြိမ်ခံခဲ့တာလဲမင်းကလေမင်းကလေပြောကမှပိုဆိုးနေပြန်ပါပြီဒေါတော်နည်းနည်းလျှော့ပါအောင်ကွာငါ့ကိုလေဟိုနှစ်ယောက်ကထိုးကြည့်လွတ်လိုက်တာမဟုတ်ပါဘူးဟာကစီနေဆိုတယ်မင်းလည်းတိတာပဲကွာအဲ့ဒီတော့ငါ့မှာပါသည်မပါသည်အကုန်လုံးလူလဲလို့ငါပြောနေတာအဲ့ဒါကိုပြောတာဗောပြအလူတန်းလုတ်တယ်ဆိုတော့မင်းစိတ်ထဲကစေတနာတရားတွေအပါမှာလူလာကုသိုလ်ရမှာလေအေးကိုဟာမင်းကိုအတင်းဓာတ်ထောက်ပြီးလူပန်းသူဖြစ်မနေဘူးလားဟဲ့ကွာငါသငယ်ချင်းဖြစ်ပြီအဲ့လောက်တော့ကြောက်ရလို့လားမင်းရတယ်ကွာဟိုငါလာမင်းလေးကိုချစ်နေတယ်ဆိုတော့လေသ
tu ko niao cha da. Tu ko niao so ma ti ya. Po do do ne le. Pi ba ho chao na. Mi ya alo po po do do kaw mu lo po cha da bo kwa mi cha cha ngao ta khu lo bi. Ha pi do ma tu a sai ma na lo lou mi da ba so nga mi yin na kha na phit bi. Mi ya le. Ho pi do le kwa. Ho tu lo niao so a le. Ho nga ye yak pha laung ni le. Mi ya la me ne le a sin ma pi bi so le. ตู้กูเนี่ยเนี่ยเลยพยายามอ่ะผิดดิอะห่องมิ้นมุโลไอ้2หยกกูยောက်ผ่าลงมิ้นประสาก็ถั่วเด้เนาะมิ้นโหมิ้นอ่ะกว่าท้าอยู่ว่ะเฮ้ยมิ้นมิ้นกูสร้างจีได้ลามิ้นกูมายောက်ไล่ป่ะลามิ้นสู่ล่ะหม่องไม้ติ๊กสิ6กัดง่ายบัวนี่อะลิงอ่ะฮ่ามาตู้มิ้นมาชิมานูยอยลามาเปียวเนาะเนาะลิงคิดสู่เลยกว่าไอ้ลูกนูยอยลงออกมาจ่ายดิอะมิ้นติลิงคิดมิ้นกูมาตลอดตะนาเลยล่ะดูเลยอ่ะจี้อ่ะช่อๆเลยตลาดเลยนะอยู่เนี่ยตนากันมาเลยคุยท่าได้สไตล์นี้เนี่ยแหละอลั่นนี่ขัดแม่ๆกองนี้เดียวกว่าไอ้ลูกกองนี้เดียวเนี่ยยินบัดแท้มาชิดๆๆณลงมาไม่ใช่อ่ะนี่ตลอดตนาโหกองนี้นี่หลูพี่อ่ะอยู่มะแน่กูไม่เปียงเลยดีกว่าไม่อ่ะไอ้หลอเปียงนี่ตะโซลุดาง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 าจอกเลยย่อไม่ย่องางามตะงี้จิจิลุซ่าดาเนาะย่อย่อเนี่ยงามิ้นตัวตะโบจังหลอเปียงน่ะว่ะเนี่ยแหละเอ๊ะทําไมตะคู่ก็ชื่อเนาะมิ้นกูหลอคันลาตัวนี้ตัวนี้รอบตะกะทักคันลาหลองาเปียงเนี่ยเปียงมิ้นตัวขึ้นมาเนี่ยมิ้นง่าโหคือใครรู้อ่ะนี่หนูจี้ซ่าสกาไลฟ์เปล่าเนี่ยสว่าลิอ่ะบดูบาลิเตียอ่ะดิบาบูโอ้ยเตียเตียมิ้นนูเนี่ยเอาฉี่เนี่ยดูเลยจ้ะว่ะทําไมอ่ะชูบ่าวฮะพ่อเนี่ยတော့มาลิงาตินนั้นတော့ดูง่าอ่ะอติ้นไลฟ์เปล่าจี้ซ่าสกาไลฟ์เปล่าติดอ่ะง่าอ่ะพ่อเนี่ยเนี่ยตุ่ยเปล่าดิปัญญาปี้อ่ะคันได้อ่ะดิตรุ่ยทุบจะติดจ้ะอืมไอ้หลอတော့เลยไม่หอบปูฮะดิฮะยังกสิเนี่ยอ่ะลิอ่างาโกญากว่าตู้อะตินซ้วยขอตั้วไปแล้วเลยพยาแท้มาชวยตินงานกัดโพสุบิแล้วปาตะเหมปะสันนี่ก็อะตินหลุคันไล่ตาตะนาบาติล่ะตี้อ่ะเมนาลีก็เลยซี้ย้อหลอกเล้บะชูอ่ะแม่มาอะหลอกตองตะนานี่นี่เปลี่ยนไจ่ไล่ป่ะล่ะอืมงาอะหลอกนี่เนี่ยก็ไจ่เสียล่ะแหะนี่บองเนี่ยงาตู้เนี่ยอ่องตวยไปเนี่ยล่ะอ๋อเนี่ยตู้เสียป่วยก็ยัดทาหรอล่ะแหะป่วยก็ยัดงาลูกกงกูเนี่ยมาไม่ออกตาเนี่ยงาอ่ะเลยอะฉิกกงกูเนี่ยนี่โตซ้ํามาฮะพี่บองง่าอ๋อเมมนี่เนี่ยนินโกดันอ๋อซีซ่าลีเตี่ยวหลอกต้องท้าผู้ซีซั่นไม่ใช่ป่ะอืมใช่ก็ใช่อ่ะป่ะฮะเนี่ยแหละนี่บองเนี่ยง่าอ๋ออะไรบาลุเมมเนี่ยเตจังอ๋อลุเมมจี้อ่ะป่ะฮะเนี่ยอ่ะปုံซูปันซูเนี่ยไม่หล่ำไม่ปาผิดเนี่ยสุแล้วท้าไล่บองอะคูอ่ะลุตอตอแมะๆแลตีอ่ะมอเรเตี่ยวแล้วผิดนี่พี่พี่ก็เน่นน่ะมาสวยกางเลือสุว้านๆโหแลลุอะห่าเนี่ยยีซ่าไม่ใช่ดีอูสออั้นอ้อลุป่ะฮะอ๋อยีซ่าไม่ท้าจินลุไม่ท้าล่ะอะห่าอั้นอ้อเสียไม่หอบป่าวเฮ้ง่าฉิดแต่ตัวเลยบลาออกไปเมียๆง่าฉิดแต่ตัวมาไม่ตื่นเลยล่ะเอตะเกลโหง่าฉิดแต่ตัวตื่นล่ะพี่สวยเนาะง่าลิยีซ่าทํามาป่ะเนี่ยแหละเก๋บาเก๋บาอะไรทาไล่ป่ะรออกุลอลอเซ๋ลิง่ารู้กางเล็กช่อๆเล็กตัวใส่กุญญ์ลงอย่างโคเรียก็ตัดจี้อ่ะก้าวเลยทางนี้เย็นออกดิပြောရှင်တွေထောက်တာတွေဖြစ်ဖြစ်စိတ်ညစ်လို့ထောက်တာတွေဖြစ်ဖြစ်ငါတို့လိုခင်နေလို့ထောက်တာဖြစ်ဖြစ်ရက်ထောက်တယ်ဆိုတော့ရက်ထောက်တာပဲဟုတ်တယ်မသိဟုတ်တာဟောဗျာကျွန်တော်လည်းကိုယ့်လုံးနဲ့ကိုယ်ရှုပ်နေတာလည်းခင်ဗျားတို့ညီကိုယ်နဲ့မတွေ့တာကြားတယ်အင်းခုမှပဲစုံပြတော့တယ်ဘာဖြစ်ပေါ့ဗျာဒီပွဲလေးကကျွန်တော်ကတော့ပြန်စုံတဲ့ပွဲလေးလိုပဲသဘောထားလိုက်ဒီပွဲမှာတော့အမုန်းဆွဲပြီးဘုံကျဲအောင်တော့ရမှာနော်အင်းမမူးတဲ့လူမပြန်ချင်းအာအစလိုက်လေညကြတယ်ကဲအဲ့ဒါဆိုဈေးရမလုံးနဲ့တော့ကန်လေးလုံးလိုက်တော့ Okay လုံးလိုက် One stroke ပဲ One stroke ပဲ Okay ကဲကန်လေး Okay အမကတည်းကအားရမြောင်မြောင်နေကြပြီဆိုတော့ဟုတ်တော့တော့တော့ရောက်ကြရောက်ကြလောက်လိုက်လေอ๋อโดนแล้วครับอย่าคุยนี่ตบอ่ะ
chết đi. Tao lại đổ lại mũ toa ra với là cao má rồi hả? À, bỏ lâu mà. Bây giờ tao bà là mà bú lừa bà biết em mà rồi. Ông mà lê, ngà nó đốc ra đây luôn. Tao bị ra khá mắt ra biết toa không mà. Khá mắt ra cái bà đi. Khá biết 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 cái bà đi. Thế sự gì rồi là nhìn mà chứ không cắt tay gì hay quên nhỉ? Nhìn mà chứ không biết đây là mà thế này. Lâu mà đây là mà phụ. Không đi ra trước thảo đó là tao nghe thảo này tôi đừng mà phụ đó. Mà lấy tôi lại thảo nó là mê mà thì cậu mà. Đã biết lên nhí luôn mà mẹo thì nào mùi em bi yo. Kệ. Chẳng chờ đi cậu mà chậu mà. Chứ mà rồi mũ thoa bị sử rồi. Bà sẽ lỡ tôi. Mà lấy không ra này mà mê nhìn mà nhé. Bà lớn chả lộ lộ lệ. Đi dê bá thoa bi. Tăng nghe. Thằng mẹ. À con nè. เจ้าจ๋าเจ้าจ๋าถ้าคุณชินโอเคครับผมว่าเมียงก็ตุ้ยจินโหลเลยเชิญน่ะดิเมียบ่าวเอาจ้ะฟงซ่อโหลเลยฟงอ่ะเป็ดจ้ะถ้ารู้ล่วงมาไม่ได้อ๋อดีกว่าป่ะลาเมลี่เนี่ยตั้วตุ้ยนี่อะกูดีเรามีเนี่ยเชิญน่ะล่ะงาตริยาโหลงาปี้ล่ะโหงาตะชากอนน่ะโหงาไม่ลาอูงาห่มมาชิงตรอดแต่มีซ้ําบ่ชิงแต่ฮะกูตะกาบาเผียเอามาหลู่อาเมียโหลพุ้งย้อมมาชีซะฉันน่ะล่ะชิงพี่นะตา อ๋อโยมไม่มาเนาะป่ะเนี่ยกว่าเมียงก็ตลอดทินตีได้กองเมียกว่าเฮ้ยอ่ะตู้กูกูอยู่เนี่ยเนี่ยเซมไม่ปีไม่ปีมาลาไม่ได้นะกูโอเคเลยกูจ้องหน้าจ้องเนี่ยกับพี่อ่ะนี่ไล่สกาเปียวเลยอ่ะเฮ้ยนี่แหละคุณเฮ้ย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 เ
Mẹ bảo xem mà không biết à? Không được. Mình đi vô cô nhà nhà má, mình không chỉ làm việc rồi. Tôi lấy dù này rồi nào. Nào vì mình lấy tới xin ra đây ông làm gì vậy? Anh em mình nó nhau lại rồi. Hả, hiểu hiểu hiểu. Mình ngồi xô cái xô cái rồi, mình làm việc rồi mình mà vô này rồi mình. Má sao đó quá. Mình nó nhau xin việc lại rồi, cho cha rồi. Nào vẫn là ở quá. Nhưng anh em mình chưa có nhà này gì. Chú đâu biết chỉ sau này là tôi nghe chứ à? Mana lami ni sih biang cuaca le surah le, mudah le papa le. Ngadu pak, mana lami ni sih biang ngadu pak tu, ngan lami baru nama kopi ya. Oh, ayo, mana orang yang ngan yang mudah biar, mana lami ni sih biang lagi, lami tengah ni ni, mana le, okey lah me, ngadu lupa. Ngan mana ni sih lami orang ngan kong kong ni ni yang kong, ni tu tengah ni ni sih, ngan bukan wujud ya, ngan mana le. Oh, mana gua, he ya. Lamin tengah ini nama, Mei. Hamei sudah tulis di lah. Mode, mode. Nama ini mode, no. Yang mai dia mode. Mei dua syawi dia lah. Share no, lawa share no. Toba, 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 toba. Mau mode sura, lama beli orang. Macam ni aja lama beli tu. Okey, kita yang share. Okey. Hamei orang tu kalau beli lamin no. Nengau jiza yang buat lawa share ni asal no. Cuma wajar lagi. Ama. Nengau sama je. Nengau kongsi, nengau. Oh, kongsi. Hei, Eva, Eva, no. Mereka memilih mudi, memilih mudi cuma lo disebut itu ya, cina bawa, no, di nado mah disebut itu, lomlek lomlek di muka, cie cie ni le, cie ba, cie ba, cie ba dia, cie ba, ha. Thank you.
โน่เลยมาเตียแล้วมาเลยคุยเลยสาวไปเลยสาวเราไม่เบากันนะเดี๋ยวมาเลยเอามาจูงแกพี่นี่ได้ปองจูงมาเลยดีกว่าโน่เลยงาตัวหัวมึงไล่ไล่รัวๆมึงกางชีรอมั้ยอ่ะๆเอ้ยนี่งานใหญ่บ่มาผูกขนาดเฮามีอะไรเอาลงนี่ล่ะเลยลูกตัวสุดาสิมาบ่เฮ้ย โอ้ดาซวยชิมมาบ่เนาะเอ้าบ่กูปริตตะเลยจรเราอะเมียนะไม่อูอาเป้เนี่ยปริตตะเมอะคูโลမျိုးอาเมียนะโมเรตะหยอกกันอาเมียนะติ้วส่องตะหยอกဖြစ်ပါတယ်ကျွန်တော်ซูตองไปนะชิมมาบ่ เอ้ยไม่เอาหรอกตลอดเฉยๆซูนี่งาตั้วมากูผิดတော့เฮ้ๆๆอมะเลยตองๆแม้ก้าวเนี่ยเลยไม่รู้ผิดเนี่ยหรอแต่เมียนคว่าတော့ไม่รู้ล่ะถูกป่ะเฮ้งาตุมานาเอาเพเป้กัดบาเนี่ยนักเอาเนี่ยจะโทมิบ่าวเนาะเค้าไม่รู้บาหลาเปียวน่ะจอกก็เมเปรตตาเปียอมะเลยเปรตตาสุแล้วเปรตตาโหลไปตองแม้ก้าวเนี่ยเลยเมียอุษาแตกคว่าတော့ไม่รู้ผิดเนี่ยหรอเปียวเนี่ยล่ะเฮ้เป็ดเนี่ยตองอนูโจเนี่ยชวยโอแตกสุดฉิน
ဈေးနဲ့ခင်ဗျားတို့မတော်ဘူးအမလီတော်တာပေါ့တော့အဲ့ဒါတူမအရင်ခောက်ခါအော်အဲ့လိုလားဒီလိုပဲခမရတို့ကြောင့်ကျုပ်လူတွေကြားထဲမှာအကြီးခံရတယ်အဲ့အတွက်ခမရတူမှလည်းအဆက်ကွဲရစီဒီမမေခမရလည်းကြက်ကြက်တတိထားပါဒီနေ့ကစပြီးကျုပ်ကမေးပရိသတ်မှာမလဲချိန်လိုက်ဝါလိုက်တာပါဇာတ်မှာတန်မှန်သိရလုံးတော်လုံးများဝါတော့လားမသိကြောက်လိုက်တာအရေးတောင်ထွက်ကြတယ်တာမကြောက်လည်းအရေးထွက်ပါတယ်တော်ပါလေလေးတော့လည်းတော်ပါဦးငါကိုကြည့်လိုက်စမ်းတော့မှာတကယ်လုံးမယုံမယိုးကားကနဲ့တကယ်လုံးမယုံချာဟဲ့ရရသူများဒီမှာခွတ်တိုက်တယ်လေဘလို့ချောင်းမှလည်းအမလီလူမွေးလည်းနားမလဲပါလားဟဲ့အော်ရယ်နော်ဟင်ပြောနေရလေအမင်းကသူမလေးတို့တွေးပြီးပူနေတာဟေ့အမလီဟဲ့မဖြစ်လောက်တဲ့ကိစ္စကိုခေါင်းထဲထည့်နေအံ့ဩလို့တော့မစုံအဲ့ဒီကောင်လားဟင်လုံရဲမဲ့ပုံလားဟဲ့တသက်မဲ့ရှာတောင်ကြီးအာချောင်သွားတာလုံရဲလောက်တဲ့ကောင်လားနင်လည်းစဉ်းစားလေနင်ပြောသလိုလေမလုံရဲဘူးပဲထားပါတော့မလုံလာခဲ့ရင်တော့ကောင်းတာပေါ့တကယ်လို့လုံလာခဲ့ရင်ဘလို့လုံလဲငါတော့လေဘယ်အချိန်လုံလာမလဲဆိုတော့တွေးပူနေမဲ့အစားကြားပေါ်တာပြင်းပြင်းပြလိုက်ချင်းချောင်ကြီးဆွဲနေလို့ပါငါကြိုက်တာငါကိုင်တယ်နင်းမဲ့သွားဆွဲပါလားကိုင်ခံအောင်အဲတော်ကြပါတော့ဟဲ့ရှင်တို့ပြောတယ်ကျမကမနားမလဲဘာပြောနေရနည်းနည်းပါလေရှင်းမှတ်ကြမှာပါဩအမလေးဘာဖြစ်ရမှာလဲတော်ရေခုနေ့ကကျမတူမရှုတင်ပါလေအကောင်ကောင်လာပြီးတော့ကတ်မြောင်လုံနေရတယ်ကျမကညီမနဲ့ဝုံချလိုက်တာအဲ့ဒါကိုလေသူကဟိုကလုံမယ်ဒီကလုံမယ်ဆိုပြီးချိန်မောင်ပြီးထွက်သွားပါလေရဲ့တော်အဲ့လိုလို့ပဲရမယ်တောက်တော့ပြတ်ထိုးလိုက်ဘာတားရောမလေးဘယ်လိုလဲရောက်ချုံမြန်ဖြစ်သွားတာလဲဒေါ်လာထွက်သွားလို့ပါအေးအဲ့လိုလို့ပဲရမလဲဥပဒေဆိုတာရှိသေးတယ်လေအဲ့ဥပဒေကိုနောက်ထားအဲ့လိုချိန်မောင်ခံပြီးတဲ့ကလေသူမလေးမိမလေးမသွားရဲမလာရဲနဲ့တောကတွေဖြည့်နေတာအဲ့ဘယ်လိုလုပ်ရမလဲလို့စဉ်းစားနေကြတာဟုတ်ပါတော့ကျမတော့ရတယ်လေဟိုကမ်နီကိစ္စရင်းနဲ့တူမလေးနမအချင်းချင်းနေနေလာမဟုတ်ဘူးလေဟင်းတနေ့နေ့သူအတွက်ပဲခေါင်းနဲ့ထိတ်ဘာလို့ရမှန်းတော့မသိဘူးဟဲ့ဟဲ့ဒီလိုလုပ်မကောင်းလားကျမတို့ခုစဉ်းစားနေရသေးလားဟိုရုပ်ရှင်တွေဗီဒီယိုတွေရလို့လေတူမလေးအတွက်စိတ်ချယုံကြည်ရတဲ့ပေါ်ရက်တရားလောက်နားပြီးလည်းမကောင်းဘူးလားဟဲ့ညီးချက်မစုံရိုက်လိုက်အဲ့နေသမောင်အဲ့ဒီပေါ်ရက်ကိုဘယ်လိုရှာမလဲခင်ဗျဟင်းအမောတရားငါလည်းမဟုတ်ဘူးအေးဟုတ်တယ်နော်စတိုးဆိုင်နဲ့ဝယ်လို့မရဒုက္ခအဲတရင်စာနေပြီးတော့ဘော်ရီကလိုရှိရဲဆိုပြီးတော့ကြောင်ညာထည့်ရင်လည်းကြောင်တောင်တောင်ပြီးတော့ဘာလို့မှတော့တက်ကောင်းနေတော့ရှာတာကောင်းမုန်းတဲ့ကျမမှာတူတယောက်ရှိတယ်ဟမ်သူကလက်သက်ချစ်သက်ရှိတယ်ဟာလည်းဆိုင်ဝင်လာတဲ့ခေါ်ခဲခေါ်ခဲဟေးဘာပြောနေရလဲကျမကသူကရန်ပြစ်တာကိုပြောတာလက်သက်ချစ်သက်ရှိတယ်ဆိုတော့ထိုးတဲ့ချစ်တာကိုပြောတာမေမာသူနဲ့ဆိုရင်လေရှင်တို့တူမှာပဲလုံကြုံစိတ်ချရမယ်အဲ့ဆိုတော့မစိုးဘူးနော်ဒီပါသူ့ကိုလမ်းစာဘလောက်ပေးရမလဲ
อ่ะมาเลยเฮ้ตู่งวยจี้ตั๋วเปียวลุกขึ้นมาบ่นะตู่ก็เลยใส่ไม่ไปบ้ามาบ่ลุกกูเฮ้ใส่ไปตะกงลุกอ๋อแกโหเจ๊ดาสิบ่าจ้อเนี่ยเว้ยลุกสิบ่คาเนี่ยเว้ยมาตู่ฉินนี่จม้าจี้พี่รอตู่ใส่ไปมาจริงจม้าเปียวไปไม่หุบล่ะเฮ้เจซูบาตะกะบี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 ตะลุนยาเฮ้เหงาดาโมชิแลญาตะญาอ่ะมาเลยจม้าอะชินก็เลยเจซูดิอ่าเจซูดิแลเฮ้ๆๆ เต็งดีนี่เปียวชวนเย่ล่ะเปียวชวนน่ะบ่กวยมิญญาณาเลียวเนี้ยมิญญาณาไอ้โจตะนี่ลงเปียวชวนนี่มาติล่ะกอมะดีโลแท้ไหลตะแท้ๆจ่มาตะเนี่ยต่ายาเลยหละหึนิ้วตาไม่ลุกไหลมาบ่โอเคมาปะล่ะอือเป็นไงวิธีอ่ะกอม เฮ้บาเลยอะไรเนี่ยอะไรเฮ้เอ้าหมาจานเนี่ยแค่เนี่ยไม่ด้วยล่ะจานเนี่ยแค่เนี่ยแล้วตีอ่ะบ่เบ้ชิ่งๆนี่แกมีไม่รู้อ่ะเฮ้ยบานี่บานี่เลยตีจริงนี้ปัดท้ายน่ะอยู่เปลี่ยนชื่อแล้วอ๋อหอดล่ะนี่ซันนี่สรเอาแกไม่ไปดาวะเนาะหมาซ่าดาบ่เนี่ย ทีนี้อ่ะเอาไปเยอะสรเอาซีนนี่บ่าอีเสร็จเสียไม่ใช่ล่ะจนกูเสร็จไปแม่ลิอ่ะมันเล็กกระดีบ่าเอ้ไอ้เอ็งเลิกดองละจ้อเตี้ยอ่ะไม่เลิกชินเนี่ยตัวอ่ะแม่งาเลิกดิกูเลิกไปอ๋อแม่ฮล่ะไม่ใช่อูเนาะชื่อเลยเน้อมาคันเสร็จชะหุบล่ะเฮ้นี่ซ้ําบ่าวเนี่ยดีเฉยนี้ไอ้มาบ่าเลิกเนี่ยฮะไอ้มันนี่เนี่ยลิบ่ารู้เอ้คาไรตัวนี่ดีเฉยตัวแล้มาบ่ยောက်นี่บีลิ ตอนนี้ตอนนี้แล้วมาบอกไปเนี่ยเอาเนี่ยมีบ้านเนี่ยแล้วมาบอกมามวยท่าดาหมอกกูแห่พลั้นๆเอาท่านี่ดาเว้ยนี่เป็นส่วนช้อปปิ้งมอญาเป็นส่วนไนท์แกลเนี่ยไอ้เฉยเนาะมันนี่ไม่ก้าวจะอินเปียไอ้ดามล่ะเฮ้ยโอ้ยอะไรฉันก็จะเจอตะเคเจนี่เนี่ยอินตัวอะไรเป็นชื่อเอาจ้ะก็เอาไว้ลาไปสู่นี่รอดาเว้ยเฮ้ยเดี๋ยว เนาะงาดีโลสุยดีโลงงมั้ยสรว่าโจติดาเลิโจติปิสินท้าล่ะเนาะงาก็ไม่ช่อไอ้ชะไม่ช่อเว้ยเนาะงาช่อไล่นี่โลจินน่ะงาเอาตองลงมามะล่ะย่อตึกๆไอ้มาอู้เนี่ยแหละกูตุมาเลยจังติหนีอ่ะบ่ซะอะหมายไม่ตองมาอู้นี่แหละบ่พูนเนเนพี่สิเลยเว้ยเนเนลีเลยไม่เปียอะหมายจีเลยไม่เปียพี่สิเลยไม่เปียอะไก่จีเลยไม่เปียอะไก่ยะงาตั่วอ้อมหมูอะไก่จีเลยไม่เปียไหนมูโลเปียด่า เฮ้นี่ซะหมองนี่หงาโหเนี่ยมันปะสันน่ะตึงไปท่าล่ะนี่อะคุณน่ะตึงไปท่าล่ะก็มาดิเลยเฮ้หงาเลยกูแค่มามวยงาตัวเว้ยไหวซ้าลงขึ้นมางาตะลောက်แท้ซ้าอย่างงาเราตะตองผิดนี่พี่สาวน่ะตึงอ่ะบลูโล้ตองขึ้นมาเลยเอ้หุบป่ะดิลีญีโลตองจ้ําหมูမျိုးเนี่ยสุน่ะตึงไม่เปียตึงก็เสร็จไปแล้วล่องมาหมูดีมาปะสันช้าล่ะไม่เลื่อยอูเฮ้งาบลูลุลุเนี่ยบลูปะสันนี่ช้าเนี่ยนี่โลจู้ซ้าเนี่ยปะจินน่ะเนี่ยเต
ตังเงินเดียวกูมวยนี่ละสั่งไปจังหรอฮะตังเงินเดียวสุดยอดจ้าเลยล่ะแม่งเลยอ๋อแม่งคลีบ่ฮะงั้นมาเนโนไม่ได้ยาละตรูเตเรย์ละสั่งไปเสียบาญาสิบ่าวเนี่ยบ่ละตรงดูอ่ะแม้จุบยอดละแม่เนาะงั้นมาเลยบ่สั่งตีสิอย่างหมูพี่เนี่ยไม่อยากได้จ้ามาบ่สั่งไม่ทวยอุษาเนี่ยละตีได้ทางเนาะอ๋ออีบ่าฮะเต็มบ่มีบ่าวงาตีหน่อยบ่งาตีงาตีบ่มีบ่าวเฮาล่ะเอ้ยเลยหึแม่บ่สั่งงาตีเนี่ยนี่บ่าบ่าละสั่งไปบ
ငငချင်းနေအားလုံးလည်းပြောအောင်လို့လေအဲ့ဒါကလပ်မှာငါဘတ်ဒီပါတီတွေလုပ်ပေးမလို့ဒိတ်ရောမမ်မီရောပတ်စံပို့လို့ရှင်နင့်ကိုပြန်ပေးမှာပါဟာကလပ်မှာပါတီလို့ဟုတ်လားအေးငါ့မှာ5သိန်းတော့ရှိပါ3သိန်းတော့ရှိတယ်ဒါမှမဟုတ်ပြန်ပေးရမှာနော်လောလောဆယ်အဲ့ဒီပါတီကငါပတ်စံနဲ့လုပ်တာဆိုတော့ငါ့ကိုလာခွင့်ရှိရမလားအေးပါဟာတော့ညီနေကြတယ်ပေါ့ဟုတ်လားတယောက်ကပါတီပွဲလုပ်တယ်နောက်တယောက်ကရက်ဆရာမရှိအောင်ဖြတ်စည်းလိုက်တယ်ပြဿနာတိုက်ခင်ရှင်ကဟော်ရီယာကကောင်းကြသေးရဲ့လားဟဲ့ကောင်းကြသေးရဲ့လားဦးညီပဲနားလို့ညီးနေပါပဲကျွန်တော်တို့ရင်တော့ပြဿနာရှာရဆိုလို့ရှိရင်လည်းဦးညီပဲတိုင်ခင်ရှင်နေကြလေခုကကျွန်တော်တို့ပြဿနာရှာဆိုတော့နေသားကြတယ်ဟုတ်တယ်မလားဦးညီလည်းနေသားကြတယ်အောင်ကြိုးစားမနေ့ကလည်းကျွန်တော်တို့အိတ်လို့ရသေးအောင်မဟုတ်တာကျွန်တော်ရန်အိတ်ချင်နေပြီနော်ဟဲ့လက်ခေနေရပဲအိတ်ချင်ရလည်းရှိသေးငါအိတ်ချင်ကိုလည်းထားပါအောင်ဟဲ့ငါမှလေတညာလုံးရှင်းလိုက်ရတဲ့ပြဿနာတွေဟိုဘက်ကိုတောင်းမယ်ကလက်ကိုတောင်းမယ်ဟိုဘက်ကိုဖာဟာဒီဘက်ကိုထေးရတဲ့တညာလုံးကမှဖာသေးကြီးလိုဖြစ်နေတာပဲဟဲ့နော်လေးခေရဲ့ဒီတစ်ခါတော့နေအပြုတ်ကိုစော်လိုက်တာပဲနော်ဟာဦးညီတွေ့ရမလားကလက်တစ်ခုလုံးရစရာမရှိအောင်ဖြစ်သွားတာလေအဲ့ကလက်ကအနည်းဆုံးတစ်ပတ်ဆယ်လောက်ကတော့ဖွင့်ဖို့မစင်းစားနဲ့လုံးဝအပြုတ်အမလေးဟဲ့ဟုတ်မယ်ဟုတ်မယ်နော်လက်တခုလုံးပြုတ်ုံနေမောငါရဲ့စီးစိတ်တွေပါပြုတ်ပြီးဟဲ့ငါဘယ်လောက်ထိယော်လိုက်ရနင်တို့သိလားဆွဲပါဦးညီရဲ့ဘယ်လောက်ပဲယော်ရယော်ပါဒယ်ရီနဲ့မာမီစီကရအောင်တောင်းမယ်ဟုတ်ပြီလားအခုလည်းညာရဲ့ဓာတ်ဖြောက်ဖုန်းတွေဆက်နေတာဒယ်ရီကမှပြောဖုန်းပိတ်တာလုံးဝဆက်လို့မရဘူးပဲဆက်လို့ရမယ်ငါဖုန်းဆက်ပြီးတိုင်လိုက်တာလေအေးသူတို့ကဒီတစ်ခါနင်တို့လက်ဆင်ပဲတဲ့ဖုန်းကိုတလားလောက်ပိတ်ထားမှာအဲဒီကိုပြက်နာကိုရှင်းတယ်ငါကတော့ကြီးနေတယ်ဘယ်လောက်အောင်ယော်အောင်လဲ330ဟင်တိတ်တော့စေ ကျွန်တော်မှအဲ့လိုများလည်းပဲဘလို့ရှိမှလဲ။ဩဒါတော့ငါပဲသိမလဲ။နင်တို့ပြဿနာကိုရှာတဲ့ပြဿနာကိုရှင်းနေရမှာပေါ့။မှတစ်ဖက်လူကလေသူတို့တောင်းနဲ့ယောက်ျားမရဘူးဆိုရင်နင်တို့အမှုဝင်တရားစွဲမှာတဲ့။အဲ့ဒါဆိုကျွန်တော်တို့ယောက်ကရင်းစက်ကမှအချုပ်ခံမှာလဲ။ထောင်ကြမှာ။ဟင်။ဟာ။ဘယ်လိုလဲ။ဟုတ်ကဲ့ပါ။အဲ့ဘလို့ရှိမလဲ။ဒီကောင်ကရအောင်ရှာတာ။နေကြဘာနဲ့ကြောင်လဲနင်ပါတီလုပ်လို့ဖြစ်တာလေကိစ္စငါမနဲ့ငါပါတီလုပ်တာလေနင်လာပြောရင်လည်းအနေနဲ့မလားတော်တော်ပြီလားဟုတ်ကဲ့ဘာလဲမရှိဘူးငါမှမရှိဘူးမရှိဘူးငါမှမရှိဘူးငါကူညီနေတာတခုတော့ရှိတယ်ဒါပေမဲ့ငါခိုင်းတော့နင်လို့လောက်အောင်မလို့နော်Thank you.
ဲ့လေသူတို့ကဦးညီရဲ့မိတ်ဆွေတွေပဲသူကအာကာဇော်တဲ့သူကဂျာဇာဇော်သူတို့ကဒီကုမ္ပဏီမှာရှင်ညီမတွေအဲ့ညီကိုတွေလို့ပြောတာမင်းရတော့လုပ်ပြီဗျာကဲနိုင်ကိစ္စကိုပြောတော့ဟဲ့ရှင်တို့ခံရတဲ့ကိစ္စပဲဟာဟောခင်ဗျားတို့ခံရတဲ့ကိစ္စလေဟိုခင်ဗျားတို့ဒီမှာလေဘော်ဒီကတ်လိုတယ်ဆိုတော့လာဖို့ပေးတာဒီချတဲ့ကဟုတ်တယ်ဆိုပါဦးငါကြည့်ရတော့ဆိုပါသူရဲ့ body structure တဲ့တူတွေပါရုပ်ရည်ရောလုံးမဆိုတော့လုံးလို့ရအောင်အာအမီဟုတ်ပါဆက်ညစဘောမပြန်ပါဘူးလားဟုတ်ပါဆက်ဘာကနာတကားကိုလောချတယ်ဘလောက်အရေးကြီးတဲ့ကိစ္စပဲဖြစ်ဖြစ်လာမပြောနဲ့တို့ဒီမှာအရေးကြီးနေနားလိုက်ပြီနော်ဟုတ်ပအာယေညာယေညာယေအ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 ာယေနာသူကကောင်းပြီပါဘလူးလက်မျိုးတစ်ချို့ကအာဖလေလိုမဖြစ်ပါတော့တော့ကားလေးဒီမှာတို့ကလေမင်းအန်တီနဲ့ဂိုင်းနဲ့နားရညီမရေဂိုင်းတို့ညီမရေအာကျဲတဂိုင်းနဲ့နားတာအေးမင်းကြီးဟာညာရဆက်တာပြီလားမကီလို့အစင်းလေးမျိုးတူတော်တာပြီတို့နည်းနည်းပါးပါးပေးစားရလားလို့ဟာပေးစားဆရာလားလို့တို့ကတာလောင်ကြီးလောင်ပေါင်းတင်လာဟာတလုံးကြီးလောင်ပေါင်းတင်လာဟုတ်တယ်ဟာတလုံးကြီးလောင်ပေါင်းတင်လာဆိုအညာတော်တော်ထွက်နေလာပြီတော့ဆွဆာလိုက်မှတော့ဘာလို့ရလို့ဘာဆွဆာမှလည်းပြောနေတယ်ဘာလို့ပြောနေလဲမသိဘူးကျွန်တော်ဒီလောက်ရောလို့ဟာဟာဒီလိုနေနေထိုင်ထိုင်တားနေနားနေတာဟိတ်ချတဲ့တို့ပြောတာဟုတ်စိတ်တည်ထားပြီးတော့ကြာနာတယ် relax okay မင်းတို့တို့ပေးထားတဲ့လစာနည်းဦးတော့ဟုတ်ကဲ့ဝင်ဝင်ကြီး15သိန်းကောင်းရင်သိန်း30အဲ့ဒီအဲ့တော့မလို့သိန်း30လို့ဝင်ဝင်ကြီးက15သိန်းပဲခဏစားပါအဲ့တော့ပြောပါဒီမှာဒီမှာချက်တယ်မင်းရဲ့လစာတစ်လောက်15သိန်းရအေးအလုပ်စားဝင်တဲ့နေ့မှာနှစ်လစာသိန်း30တခါလဲပုံပေးလိုက်မယ်ဆိုရင်တော့အဆင်ပြေပါဟုတ်တယ်တာအဲ့ဒီတားတော့မစင်စားဘူးဆိုရင်တော့မှဂရီးပါတော့တားစင်စားတင်ပါတယ်ဒီခကြီးမှဒီလိုလာတာဒီလိုလိုမျိုးဆိုရအောင်ဆိုတော့မလွယ်ဘူးလို့တာစင်စားတော့ပြချာကဲ့ဖြစ်နေဆောင်ရှောက်ပြီမယ်တကယ်လေးပဲနာမည်ကလင်ခဲ့တဲ့အာတာဒါကတော့တို့တူမလေးမေးတဲ့မော်ဒယ်လောကမှာတော့သူ့ကိုမသိရလို့ကြည့်ရမှာတော့မေးရလဲဝမ်းတာပါတယ်ဟိုဒါနဲ့လင်ခဲ့ကမေးဆက်စုဖို့မစင်စားနဲ့နောက်တော့ခင်ဗျခီးပန်းလာတာနှစ်နာပါဘူးဒီမှာလာပဲဟိုကလေးဟွာလေအပူလားအေးလားနို့လားအမုတ်လေးဟိုနွားနို့ဖြော်ပေးရမလားကိုတိုင်ဖြော်ပေးမှာနော်အမုတ်လေးတစ်ခါတောက်လိုက်တဲ့ဘောကအလုံးဆွဲလန်းသွားစေရမယ်မင်းကြီးရောပဲဆွဲစားလားတို့လည်းဆွဲအောင်တို့လည်းရလေးကိုတောက်ကြည့်တို့လည်းတောက်ပါလားအဲဆွဲပြီးတော့လေရက်ကျက်ကျွဲသွားမယ်ရက်ကျက်ကျွဲသွားမယ်မမင်းကဘာတိုင်းမှမလို့ကလေးကဆွဲရမှာအဲဒါကြီးဘူးမမင်းကဘာတိုင်းမှမဟုတ်ဘူးတောက်ထားပါတော့တကယ်ပဲနော်ဇာတိကပြလာပြီအိမ်ကြီးလေးပါလိမ့်မစင်သူမတည့်ရလို့ငုတ်တော့ထိုင်တယ်တတိထားကြပါဦးမင်းလေးဩဇာသီးရရောင်းမြန်ဩဇာသီးကိစ္စလေးအခုထိဘာမှမပြောရသေးတကယ်ပဲမေဟင်မေတို့တခုမေးစားရှိတယ်မေလေမေကအလုရှင်လားဒီနှစ်ယောက်ကအလုရှင်လားအော်ဟိုမေကိုစောင့်ရှောက်ရမှာဆိုမေကအလုရှင်ပေါ့ကောင်းပြီဒီအလုံနဲ့ပတ်သက်ပြီးတော့မေဘာသာစီပြန်ချက်ထုတ်ဖို့ရှိတယ်ဟုတ်အဲ့
ใช่เราไม่ใช่เปล่าถ้าแม่ไม่เอาสร้างชาติไม่ตาวันเจริญสุนทรมียาบาลีที่พวกกูเลี้ยงเนี่ยอ๋อน่าเลยกูเลี้ยงเลยใช่เปล่าถ้าตัวจะใส่ใจจะลุ้นในตัวใช่อ๋อใช่ไม่หนุ่มยังได้มาเป็นนักการเลี้ยงมาที่พวกกูเลี้ยงเนี่ยก็สิ่งจะทบมือชิวสุดแม่จะนอนหรือสิ่งจะทบอะไรเฮ้ยพี่จีพี่จีเนี่ยเส้นเดิมเนี่ยแม่เต้ จู่ๆไอ้ลูกปุ๊ดปุ๊ดมันไม่ได้ไปที่ไหนก็ไม่รู้เพี้ยนไหนน่ารำคาญเลยเอ๊ะไอ้สิ่งจะนักขู่ลงมาไล่หน้าอุศรุษเองกูบอกกูน่าเลยเลี้ยงแค่สุริยกรรมลัตติยาจังโตมาไม่ช่วยกูมันแต่นั่นก็มาจะเอาบ้าเว้ยเอาเลือดเชียวเอาเลือดตมาเปลี่ยนเชิงชาวเกลือ เลยที่มาเลยด้วยเราใส่เอ๋ตัวอะไรแบบนี้แต่ประเดี๋ยวด้วยก็เราใส่ไม่เอ๋ใจอะไรพี่เนี่ยพี่ตีละเฮ้ยพ่อพี่หล่อลงเฮ้ยแค่เราพี่อะไรมาเลยจะมาเรามาเราเลยมันเลยเราต้องลองพี่ตั้งนานข้างๆช่อๆตั้งไงเลยได้กล่าวบริการขนาดนี้อันนี้ก็ตั้งไงทางลุยอะไรสุดตายอะไรก็ใส่กู้ยังไงก็จีนู้นี่ละต้องไล่กูปีตีพี่ชายนี่ละเลยกูเลยนี่ดูว่าทางลุยไม่ยาวเหรอเฮ้ยจะดูเรื่องหน้าบ้านเลยไงไงอยู
ชั่วโมงชั่วกว่าดิลูลูนี่มาป้อมาเลยชั่วโมงชั่วกว่าก็บาลูเนี่ยสิลูกไอ้ยังตั้งแต่ชั่วตัวลูกไปเช่นดูชั่วตาไปเช่นดูว่าลิสัตว์ที่มันกำลังพิจิตรมาเลยเนาะตัวน้ามันกันเนี่ยมันกันลูกว่าพ่อแม่เป็นจันทร์ตัวหงส์อะไรกันเนี่ยย่าเสียวมันชิวตัวน้าเลยมันก็บานเนี่ยมันลูกไอ้สังหารเอามาเปียวเนี่ยช่วงนี้ไอ้ตัวนี้จะไปเรียกงูชิไลจะพับพับมอยมันเอาไปเจ้าพิจิตร อีหลีสิการีนีแล้วนี่แหละทุกตาทุกตาทุกตาไม่เล่นนาดีเราไม่เล่นงูไปถอดเด่นเนาะไม่เลยอ่อนเลยกูรู้ปุ่นเลี้ยงยันตาขึ้นจีมาที่รู้มีเรื่องมาพิจิตรมาสานะพอทุเรศมาเนาะจ้าเราชิโนนี่เอาไปเจ้าดูเลยงั้นไม่อยากได้เจ้าขวานเลยนี่มาบ่ก็ไม่รับเจ้าเราไปเจ้าดูอะไรดิตู้เลี้ยงพี่ได้เจ้ากูเรามาไม่รู้เองนี่สักห้าห้าเราเจ้าเราหมดกูใส่ช่องอะไรไปมาคว้าอะไรตั้งเงี้ยไปเจ้าย้อมแขนพี่เราสามนี่มาเนี่ยเราเนาะ อันนี้เป็นไงอันนี้เป็นไงสาเลย
好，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 
ฉันรู้ด้วยกันดูด้วยชีจูเรศกาพี่เปียเปียเต็งเรศกาพี่ไม่ประสาทถั่วหลังมาเลยฉันรู้ด้วยกันรู้จูซามีรอยิงคงจะบาลูกมาไม่ใช่ใช่ไหมใช่ไหมก็ใช่ไหมเขาไม่จะมาเย็นเนี่ยตรงนี้อะไรกูส่วนเองเชี่ยวฮอลลูเรียวลุกลุกไล่แต่ตอนนี้บาลูกมันเปลี่ยนเลยไม่ติดเฮ้ตายเลยบาลูกลุกลุกไล่กันเลยไอ้เราที่มาเจ้าหูลีพี่อาพี่อาไอ้ลูกลุกขันไอ้ลูกเรียนเนี่ยหาจะน่าเล่นเล่นฉันนอนอะไรไม่ได้เลยเลยยังไงอ่ะไอ้
จ่ายหน่อยดิบ่นี่แกจ่องมีรถเนเน่เป็ดตอมเนเน่ตูดาเวอะสุเลยชินๆเลยเวเลยจนเราเอาเลิกถั่วไล่บ่จนเราจนเราตาวินจนเราเจียงเอาเลิกดาเวละซะลงตัวเราจนเราไม่ตัดไหนเลิกถั่วพอกิสาชิ่บแบกกะซะเปียเนาะก้ามิลิเฮ้อะมะลิบ่ก้าวไล่บ่าเนอูยี้เดี่ยวเดมะก้าวมาเนงาวดามะก้าวมาติอูเวดิมาตะมี้ตาวอะลุไม่ทุบบ่าเนน่ะเหมียวกูก้าวดะลุอะนาวอะเฮ้ ကျုပ်ကတော့ကိုပါကိုထောက်ပါမယ်အဲကိုပါကိုတော့ထွက်လို့မရဘူးလေအမလေလောက်တာမှမအားကြတော့အဲ့လိုထွက်ချင်တိုင်းထွက်တော့ဒုဟတ်ကော်ကြီးဖြစ်ဖြစ်ကြံခဲ့မှာပေါ့မဟုတ်လေအဲ့လိုထွက်ချင်တိုင်းထွက်တော့ဒုဟတ်ကော်ကြီးဖြစ်ဖြစ်ကြံခဲ့မှာပေါ့မဟုတ်လေအဲ့လိုထွက်ချင်တိုင်းထွက်တော့လည်းမရဘူးလေနလစာကြိုပေးထားတာစာချုပ်ကချောက်လပြအောင်လုပ်ရမယ်ဆိုရယ်ဂရီရှိရယ်နော်ဟုတ်တယ်နော
Pasi pasi lulu dua lepas orang mana? Oh really? Baik, pion yang lima sini ni aja. Pasi pasi so. Pasi pasi buat ni orang ni okay dia. Lah, tengok dia lah. ใช่ป่ะถ้ามาแล้วเนี่ยไม่ได้กันมาเลยแล้วมึงยังไงเนี่ยจะยังไงเนี่ยมึงมาอืมเอ๊ะจะบอกอะไรไม่ใช่กูจะยังไงไม่ใช่กูก็เลยมานานเลยเนาะเนี่ยเบี้ยวใจชีวิตกูก็เลยกันเนี่ยเป็นยังไงเฉยเนี่ยเหรองาเลยกูชุดนี้ไปชีวิตลูกเฉยเลยฮะเบี้ยวไม่เอาเลยงาที่มันมีมือดีเออมีมือจริงงาหล่ะดีจะมาอ๋อมีเนี่ยงาเนี่ยมาทำไมดิเอ็งมาด้วยเปล่าเบี้ยวรู้ใจกี่สาวทักที่ท่านเนี่ยดูเฉยเนี่ยเอ็งมาเบี้ยวใจชีว
ตาตายาล่ะดีแล้วนำแม่จีเนี่ยโฟโต้มาเลยบีน่ามาบริการเราเนี่ยตายายเนี่ยเทนี่ล่ะง้าเปลี่ยวเนี่ยเทนี่ล่ะฮะเทนี่ลีนี่ยังไงล่ะตาล่ะบุ๊ดูมามาเยอะอะไรมามาหอบด่าดีมั้ยนำแม่จีเมนต์มีดีอะไรแมเนเจอร์เราไม่แก่เสียเราเนี่ยเราเยอะอะไรมาหอบดีน้าบุ๊ดูเลยนี่ยังไงล่ะดูไม่เจนเนี่ยสุดลุ่ยเมนต์มีเอแมเนเจอร์เราไม่แก่เสียเราพอดีก็ต้องเนี่ยเราไปเดินเนี่ยดีดีป่ะดีป่ะง้าท้อท้าพี่เนี่ยเนาะ
တ်ဆင်းရဲနေရလဲနှုတ်သိလားဟမ်ငါအိမ်မင်းသမီးကိုထိမ့်မဲ့စားလေမြောက်တာပြေးထိမ့်လိုက်ရှင်
ညောက်ကမှထိမရင်ပြတ်တက်လိုက်လို့ရသေးတယ်။ तू ဘလို့မှထိမရအောင်ငါ့။ तू အတွက်လည်းရံဖြစ်ပေးရသေးတယ်။ငါ့ကိုရံဖြစ်လို့ဆိုပြီးပြဿနာရှာ။ငါဘာလုပ်ရမလဲ။ဒါတော့ပဲနင့်ကို body get ထားရဲဆိုတာရံဖြစ်ဖို့အတွက် license ပေးထားတာမှမဟုတ်တာ။ तू လို့အတွက်အနောက်ချက်ဖြစ်မှဆိုလို့နင့်ကိုငားထားတာလေ။ငင်းရဖြစ်တော့သူ့လောက်တော့အနှောက်အယှက်ဖြစ်တာပေါ့အဲ့ဒါကြောင့်မပြောရလဲဖြစ်မှာပေါ့ဟာနင့်ဘက်ကစင်ကြရမှာလေဟင်းငါစင်ကြရမှာအဲ့လေငါစင်ကြရမှာမဟုတ်ဘူးနင်းစင်ကြရမှာငါဟုတ်တယ်ငါဘာလို့လို့ဟာနင်းလောက်တာနေမသိဘူးလားဟာဒီအလုပ်ကိုငါလုပ်ချင်လို့လုပ်နေတယ်ထင်နေရလားငါနင်းအချုပ်ထောက်ကိုရှင်းဖို့အတွက်လုပ်ပေးနေရတာနော်ဒီကြားရဟိုဘုံမဟုတ်ပတ်မဟုတ်ပြောတဲ့စကားကငါနားမခံနိုင်လို့တော့လုပ်တာဟိုရောက်တော့ဟိုမြောက်နဲ့တူပူတော်ဆိုးသေးတယ်ဟာငါမှာလေအဲ့ဟိုပြောနင်းကိုခေါ်လိုက်မနမစ္စတာကျူရီကိုကြည့်ပြီးလာ။ဟာ။ဒီပါ။ငါ့ကိုပါတိုင်းပเดี๋ยวสมมุติมาลาอยู่ล่ะดูอ่ะดูดิหึกูอ่ะแหละลาเม็ดตะเงินจริงอ่ะม่อเลยดิตรุ๊กลูกอ่ะเฉิงตีจะပြောลุยาราไม่รู้หรอกขณะนี้ลามาป่ะพี่ว่าลาเม็ดเนี่ยเฉิงน่ะล่ะสู้ตัวอ่ะลามาตีจ๋าเลยหึขณะนี้ป่ะลาเม็ดก็ตาပြောเนี่ยกูตะเงินจริงอ่ะหารู้ยอมมาดิอ่ะฮะไอ้ไอ้เราไม่รู้ไม่ราดิอ่ะขณะนี้ดิโลเชื่อรู้จริงเดี๋ยวเขาจูพี่แล้วยอมอ่ะทุกข์ทีนี้จะไม่รู้ไม่ยอมไล่ๆเอ๊ะเด็กๆประมาณไล่ๆฮะฮะไม่ลาดูฮะมาปลุกเลยฮะมีอลุจินเอากูไล่อ่ะอลุจินเอาบาไล่ฮัลโหลฮัลโหลอ๋อปงชาตัวพี่บาไล่กูมาแล้วอูเลยมาแล้วอูเลย तू อลุจินตัวนอกกูไล่ไปอ่ะมั้ยเนี่ยทุกข์อ่ะเว้ยสิ้นอยู่บาแล้วอลุจินนอกดิงอบาลุเนี่ยบาอะไรบอกอ่ะมีไล่บลูบอกออกมาแล้วสิกောက်ออกมาเว้ยกูอ่ะแล้วไม่มั่นใจโหเลยว่าไม่ติงไงจูเนี่ยจี้ๆบอกถ่าบ่นานๆแท้ชิ้มเลยเนาะพี่ๆโอเคซ่าซ่าดูอย่างไม่ซ่าแน่ตัวตะมิ้วมาเลย
တော်တော်လေးကိုတူပါတယ်ဆိုပြီးတော့ကြည်နေတယ်လင်းခေလို့ခေါ်တော့မှာပဲမေးမှန်းတည်ကြသွားတော့တယ်ဒါနေပေါင်းမင်းဘလို့ဖြစ်ပြီးတော့မင်းနဲ့တူတူပါလာတယ်မင်းပြောတော့မင်းအလုပ်ရှင်နောက်ကိုလိုက်ရမယ်ဆိုဟုတ်တယ်လေမင်းကငါအလုပ်ရှင်လေဟင်အဲ့တော့မင်းနောက်မှာလိုက်လာပြန်ဟုတ်လို့မင်းကအလုပ်ရှင်ဟုတ်တယ်လေဘလို့ဖြစ်ပြီးအလုပ်ရှင်နေပါ့ဟဲ့ဟောဒီလိုကငါမင်းစီမှာလာကစားနေပေါ်ပြီးပြလုပ်နေတာကွာဒါပေမဲ့မင်းကအလုပ်ရှင်နဲ့လုပ်သမားလို့လိင်ခေကိုမဆက်ဆက်မအောင်မင်းကအကူညီလို့လိင်ခေကိုကူညီတောင်းတာပါနောက်ကအလုပ်ရှင်မလို့ပြောပါမယ်မင်းမကြိုက်ဘူးမင်းမကြိုက်ရင်ပြောတော့ဟာတို့နှစ်ယောက်ကပြီနော်မင်းတို့နှစ်ယောက်တမင်ကတော့မှစုံပြီးတော့ချိန်ပေးမယ်လို့လှုပ်ထားတာဟမ်အခုကြတော့မင်းတို့ကဆွဲတရကြိုပြီးတော့တိတ်အဲ့ဒါလိင်ခေမင်းရှူထားတယ်နော်ဟွန်းဟွန်းရှူရမှာမဟုတ်ပါဘူးကွာငါလည်းမင်းကိုမအားလို့မပြောဘူးကဲဒါခါရဲကျွန်တော်လည်းဆက်ပြလိုက်ပါမယ်။ तू ကကျွန်တော်ရဲ့စီစဉ်ပေးတယ်။ဒီဟာက तू ကတော့မင်းရဲ့စီစဉ်ပေးတယ်လာပြီးတော့ဟုတ်တော့ကဲ။ကဲအားလုံးမတွေ့ရတော့တာပါလား။တော့ तू ရကလာမင်းကိုမင်းရချင်းနဲ့ဒီ diary တွေပဲရှင်းလိုက်တော့တိုက်တာတော့တော်တော်ကြီးလား။ဟုတ်ကဲ့။အေးဟုတ်ပါပြီလို့လည်းစားရတယ်ဗျ။ဘာလို့ဖြစ်နေရလဲ။ဘာကြောင့်လဲတော်တယ်။အဲ့တိတ်စားပါစီ။အဲ့တိတ်မမှုတာလေငွေကြီးတွေဖြစ်နေတော့။ရပါတယ်တိတ်တော့မှာပါ။အေးတကယ်နော်။အဲ့မလိုက်ဒီဝိဒာကြီးဟိုမင်းလေးလောက်ပါဘယ်ဘယ်ထက်ကြီးခြိုင်လေးဘယ်ဖက်ပေါ်စားလိမ့်မလားမစားသေးဘူးဗျကျွန်တော်မီယူတင်တော့ကြောက်ပါဘူးစောပါတယ်ဟောအဲ့ဆိုခါးကိုစားလိုက်ရေကြားပါရယ်အားနာစရာမစားတော့ပါလင်းခေရဲ့ဘာအားနာစရာရှိလို့လဲအခုဆိုရင်လေလင်းခေရဲ့မေရဲ့ပြီးတော့ကုတီဟရဲ့လာမေရဲ့အားလုံးကတငယ်ချင်းတွေဖြစ်သွားကြပြီအဲ့တော့ဘာမှအားနာစရာမရှိဘူးပြီးတော့ရှိသေးရဲ့နော်လင်းခေရဲ့စိတ်ထဲမှာမေရအလုံရှင်ဆိုရဲဟာယူဖြောက်လိုက်တော့နော်အဲ့တော့ဟုတ်တယ်ဗျဒါပေမဲ့မင်းနဲ့အတူတူပဲနေတော့ပြီးတော့ဒီလိုမျိုးတော့ဘာမှမရှိဘူးညီမတော့ဘာဖြစ်လဲပြီးတော့ဘာမှစိတ်ကူးစရာမရှိဘူးကြည့်ကြရမစလို့တူမြောက်ကအမအင်တာနက်ထဲကနေမဟုတ်တော့ဘူးကောဆိုင်ကိုချိန်ချာပြီးရမစပစ်ပစ်ကြည့်ကြည့်အရင်ပြောနေတာဟုတ်တယ်ဒါနဲ့ဆိုတော်တော်နဲ့ပူကြတယ်အဲ့တော့ဘာမှဆိုင်စားကြရှင်းစရှိတော့ဦးလေပျောက်သွားပြီအာလင်းခက်တွေးမိလားလို့မေးကြည့်ရအာတွေးမိတယ်တွေးမိတယ်ဟိုမင်းကမေးဦးလေးနေရလေဒီချမ်းအောင်ခိုင်ရတွေ့ရဟာဆီတို့ရမယ်ယူပါလားမသိဟုတ်တယ်သေချာသွားပြီမင်းကသူတို့နှခန်းညီဘူးတောင်းလေးကိုထုတ်ပြီးတော့လေသူတို့စိုးကြည့်နေအကြိုက်တယ်ဆိုပြီးယူသွားတာထင်တယ်ကျွန်တော်လိုက်တောင်းလိုက်ပါထားလိုက်တော့မတောင်းနဲ့တော့ဟာဆိုတကယ်စိတ်ညစ်တယ်သိလားအဲဦးလေးနှစ်ယောက်နဲ့တော့လေမင်းအစ်စ်ပဲပြန်ဝင်လိုက်တော့မယ်ဟာမေးဦးလေးနေရကတခါကြလို့ရှင်မထင်အောင်နော်မသိရင်ယောက်ျားအရှင်မကြီးပဲကြားလာမင်းအဲ့လိုယောက်ျားရင်မကြီးတရားလေတခါတခါမိမစိတ်ပေါက်လာပြီဆိုရင်အရန်ကြက်ဖို့ကောင်းတာတိလားဘလို့မထင်လို့မရတော့တာသူတို့စုံမမဲ့လူပါညာမရှိဘူးလင်းခင်မြင်တဲ့အတိုင်းပဲလေအိမ်မှာသူတို့ကလူကြီးတွေအုပ်ထိန်းသူတွေဆိုတော့သူတို့မင်းကဘလို့သွားပြောမလဲပြောလေတခါတခါမင်းနဲ့အိမ်မှာရန်ဖြစ်ပြီဆိုရင်လေမိမကြီးတွေကြားနေရပဲလေမင်းကိုကက်ကက်လန်ကိုပြန်ဆွာကြာသူရဲ့အဲ့မိမစိတ်တူဒီဘလိုပြုပြင်ပြောင်းလဲရမှန်းကိုမသိတော့တာဒါမဲ့သူရဲ့စိတ်တွေကိုဒီတိုင်းပြောဆိုဆုံးမနေဘူးပြောင်းလို့မရဘူးလေလုံးဝအတင်းကျပ်ကြီးကိုပြောင်းလဲပြမှာကိုရမှာဟိုကျွန်တော်ဆိုလိုတဲ့သဘောကလည်းဆိုတော့နေရာကူအောင်မြင်တဲ့မြင်ရရှင်တွေဖြစ်လာတယ်ဆိုတော့မိတရားပဲစိတ်ကူးရင်လို့မရဘူးလေမိရဲ့ကြိုးစားခြင်းနဲ့စိတ်နောက်ပြီးမိရဲ့ဝတ်စားစင်ရုံပြောင်းလဲပြမှာမြင့်မော်တောင်နဲ့တူမှာလေကျွန်တော်ပြောတာအဲ့ဒါလေခင်ပြောမှာမေးတတိထားမိတော့လေဟုတ်တယ်မေဟုတ်တိသွားပြီမေဦးလေးနှစ်ယောက်ကိုဘယ်လိုလုပ်ပေးရမလဲဆိုမေတိသွားပြီဟုတ်ပြီဟုတ်ပြီအတိုင်းပဲလုပ်ရမယ်ဘယ်လိုလုပ်မှာလဲအဲ့ဒါလင်းခေကိုကူညီတောင်းပါလေကျွန်တော်ကူညီတောင်းပါ
ဟုတ်တယ်လင်းခက်ကယောက်ျားလေးပီတာလေးစဉ်းစားတဲ့လည်းရှိရဲ့လေယောက်ျားပီတာဘလို့နေရမဲဆိုတော့လင်းခက်ကအသိဆုံးဖြစ်မှာလေအတော်မေဦးလေးနှစ်ယောက်ကိုယောက်ျားပီတာတဲ့စိတ်တွေဖြစ်အောင်လင်းခက်ကကူညီပေးရမယ်ကျွန်တော်ကူညီပေးရမှာဒါပေါ့မေဟိုကျွန်တော်ပြောရဆိုတာမေကိုအကြံပေးရမှာတော်တယ်အကြံပေးရလူကြီးကအခုညပြန်မတောင်းအောင်လေးမေဟိုကျွန်တော်ကဟောလင်းခက်ကလည်းမေဦးလေးနှစ်ယောက်ကလင်းခက်စကားဆိုရင်အမြဲတမ်းနားထောင်နေလေပြီးတော့လင်းခက်ကိုဆိုအခွင့်ရေးပေးတယ်မလားအားကြောင့်အခုညတောင်းတဲ့ဟာကိုဟာလေလင်းခက်ကအခုညမပေးချင်ဘူးလားအဆောလည်းရပါတယ်ပြီးတော့ဗျာကျွန်တော်ကုညမယ်တန်းနိုင်တော့တော့ကျွန်တော်လုပ်ကြည့်ပြီမေဗျာဟိုပြောင်းနေမပြောင်းပါဘူးကျွန်တော်အားလုံးပါဘူးရရရကုညပေးတယ်ဆိုရင်မကျေနပ်ပြီနော်မှတင်ကြပါတယ်လူရယ်လို့ဖြစ်လာပြီဆိုလို့ရှိရင်ကျမ်းမာပြီအဲ့တော့ခမရတို့နှစ်ယောက်လုံးကိုကျမ်းမာတန်ဆွမ်းပြီးတော့ယောက်ျားကောင်းတွေဖြစ်လာမေကပြုပြင်ပြောင်းလဲပေးပါဆိုလို့ကျွန်တော် training စမ်းနေတယ်အရင်ပင်မနေလို့မလိုက်သူကငဲငယ်လေးတော့လေပင်မနောက်သူရှင်းအောင်ရိုက်ဘူးကမဟုတ်ဘူးဟုတ်တယ်ကြိတ်ပြီးတော့ပုတ်ပါခမရတို့စီးကန်းကျန်တဲ့နှစ်ကိုမင်းဟိုသူပြောလို့ပြောတာဒီမပြောတဲ့တော့ပြောတာအချောင်းရှင်းတော့ဟုတ်ပြီပြောတာလည်းလို့ပြောနေတယ်ပြောနေတာဒီတော့မှအဲ့တည်းပဲလို့ကအချောင်းရှင်းလားဟင်ချောင်းရှင်းမှလည်းအချောင်းခင်ဗျားတို့ဒီအသက်ကြီးရောဒီအချောင်းမလျှော့ဘူးတို့ကမလျှော့တတ်ဘူးလေသူများကပဲလျှော့ပေးဘူးတာနောက်ကျတော့လျှော့ဘူးလေလျှော့ဘူးလေလျှော့ဟာချလားဟင်လျှော့အာကြာလျှော့ရမှာဒီလိုလျှော့ခိုင်းတာချတော့အင်းလေဒီလိုပဲလေဟာဟုတ်ပြီအဟိုကဟိုကလျှော့ဟိုကနောက်ဟွာပေါင်းကကောင်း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 ကောင်
你硬硬的都没有了，没啥好理哦。提着笑嘛吧。那，提着笑，哎，哎，都没得话理。提着笑嘛，都没得话理。嗯，嗯，嗯，亚伟，给他嘛。不，亚你不要，我的，给没？嗯，好，我以为，别别，俺你别拿嘛。哎，我以为别拿。好的，别拿，拿着。阿三，哎，阿的别拿。 好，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 
大爷，你那里你别说，你跑哪了？大爷，我没事。哎，不要了，阿叔哥，妈的，哥，干了，嗯，干了，好比，哭了，走。哎呀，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 哎
我看到高楼了，那鸟巴的树林，没有人了，江里面了。这个啥呀？老王，马路地啥呀？我地里面的啥我没身上了。好的，你去把衣服做完了，然后你把那个高门锁按上，身上我。他家伙都不会洗哈，
တို့ဝါဆိုလူချွတ်မှချွတ်တာတဲ့မင်းမြေကူလေးညောက်ကော်လေဘသူချွတ်ချွတ်ကျွတ်မဲ့ပုံမပေါ်ပါဘူးဟာလာမေးရဲ့နီယောလေးလေးပြောလိုက်ငါဦးလေးတယောက်ရစီအောင်မရှိတော့ဘူးတကယ်ပဲဒီတို့မှာတခြားနီးလဲကောင်းလေးပါလို့ရှိကြတော့လိုက်မေးဘယ်ရမစူမတူညီလဲဆက်နေမှာမဟုတ်ဘူးအများကြီးရှိတယ်အဖြူရှိရင်အမဲရှိတယ်အကောင်းရှိရင်အဆိုးရှိတယ်အဲ့ကြောင့်မို့မေးကူလေးညောက်ကိုအချမ်းကြီးနဲ့မရဘူးဆိုလို့ချင်းအော်အနူနီးလည်းပြန်ပြီးစမ်းသပ်ကြည့်မယ်ခေါ့။အနူနီးဘယ်လိုဒီလဲပြောလဲ။ကျွန်တော်ရောစံနေတယ်။ဟာလေးခေရဲ့အတီးပေါင်းကြီးကလာတော့နေဒီမှာဒီလက်ကောင်းလေးများရှာတွေ့ပြီလား။ကျွန်တော်တော့ရအောင်ပါဗျာကျွန်တော်လည်းတက်နိုင်လို့စဉ်းစားနေတာ။ဟုတ်ပြီ။အကြံရတယ်။လာရမယ်နောက်ပြရမယ်ပေါက်ကရပြောမယ်ဆိုရင်ဒီမှာလေးရလိုက်တော့နော်မပြောနဲ့တော့ဟုတ်ပါဘူးမေရဲ့ပေါက်ကရပြောလို့မဟုတ်ပါဘူးခုနကတည်းကပွက်နေတာတွေ့ရတယ်တွေ့တယ်အာဘာကြောင့်ပွက်တာပူနေလို့ပူရှိရင်အေးရှိအဲ့တော့လောကကြီးမှာယောက်ျားနဲ့မိန်းမဘယ်သူကပူပြီးတော့အေးချမ်းလဲဘယ်သူကပူပြီးတော့ကြမ်းတမ်းလဲဘယ်သူကပူပြီးတော့နူးညံ့သိမ့်လဲပြောဟောဒါလို့ပြန်လွယ်လွယ်လေးမိန်းကလေးကပူပြီးတော့နူးညံ့သိမ့်မွေးတာပေါ့ तू ကအေးချမ်းနေဟုတ်ဘူးလားအေးအဲ့ဒါအဖြေပဲဗျာနော်အဲ့တော့မိရဲ့ဦးလေးနှစ်ယောက်ကိုအင်မတန်မှနူးညံ့သိမ်မွေ့သောမိန်းကလေးတွေနဲ့ပေးတွေးလိုက်မယ်ဆိုရင်အဲမိမိရာမဖြစ်နိုင်ဟေးဘာဖြစ်လို့လဲမင်းတို့ကစဉ်းစားကြည့်လေဟုတ်ပါဘူးသူတို့ကမိန်းမကိုစိတ်ဝင်စားလို့အခုချိန်ကြီးညှို့နေနှဲ့နေပါတယ်ဆိုတော့မှဘလို့လို့ကောင်မလေးကိုစိတ်ဝင်စားမှာလေဟောမင်းကလေအဲ့လေဟုတ်ပါပဲကိုကလည်းချက်ချက်မင်းစမ်းမှာလေဟာကိုကချက်ပေးတယ်မဟုတ်ဘူးလေဟေးဟာမင်းတေးကိုတိုင်းကားတယ်မကြည့်ဘူးလားအစိတ်ကိုအစိတ်နဲ့ပြန်ဖြေရတယ်ကြီးအဲ့တော့မိရဲ့ဦးလေးတွေကမိမစိတ်ပေါက်နေတယ်။အဲ့လိုမိမတွေကိုအတုံးချပြီ။တံပြန်တက်စစ်ဆင်ရတယ်။အဲ့တော့ကောင်းပါလေးချောချောလှလာလေးတွေကိုအတုံးချမယ်။အဲ့ဒီဒီထဲမှာတယောက်ယောက်ကိုသူတို့ကြိုက်သွားပြီဆိုရင်ဒါဟာယောက်ျားလေးပြန်ဝင်သွားတယ်။ဟဲ့ဟဲ့ဟဲ့ဟုတ်တော့ရှင်ဟုတ်တော့ရှင်စမ်းတော့စမ်းတက်ကြည့်ရအောင်။အဲ့လိုစမ်းတိုင်းနဲ့ပါတိတ်တိတ်ဝင်သွားရင်ပြီးပြီ။ဦးစခိုင်းရလေဟုတ်လာမေးရဲ့နင့်ငါမရှင်းပြနိုင်ဘူးနင့်ငါနောက်မှလည်းရှင်းပြတော့မယ်အဲ့ဒီအဲ့လိုငွေစားမှနဲ့ဒီချိန်မှာရေးကြည့်တော့ပါလေငါရဲ့ဦးလေးတယောက်ယောက်ျားပြန်ဖြစ်ရေး project ကြီးရေးအဲ့ဒါကြီးကောက်ထဲဖော်နိုင်ဖို့ကရေးကြည့်စုံမယ်ဟုတ်တယ်ဟုတ်ကဲ့ပြူပါလာလို့ဟာဒီဘက်ညာထဲမှာတငငင်းနေနေကြီးနာလို့ဟာအဲ့ဒါသူတို့လည်းရှောက်ရှာနေငါမျိုးတွေ့တာနေစမအောင်ငါငါ့ကိုမြင်တာနဲ့ဘာလို့လောက်လောက်လောက်ဟင်းငါဘာလို့လောက်မှာလဲအဲ့ဒါဒိဗ္ဗမရှိအောင်လားဟာ
อ่าแล้วว่าบาเรนี่โหกามาลิโอ้งานเนี่ยงาไม่ว่าหรอกมะเอ้ยบ่ได้ช่างมาเกลอนะเนาะสุดทุกข์แล้วเนี่ยบ่ให้สุดแล้วเนี่ยบ่รู้บ่รู้เลยครับนี่อ่าเมียไม่ใช่ไปเอานะฮะฉันเอาเนี่ยนะครับอ๋อเตยเอาไว้ตะไบเนี่ยอ๋อมะม่าเลยยังชื่อเสียก้าวน่ะเว้ยเนาะดิบ้าเลยมะม่าโหเปิ้มมายังมีหมู่เจินเลยอ่ะ ชาแนลนี่แมกกาซีนนี่มาเป็นหมู่ล่ะเลยฮ่าเจ๊ซุนย้ายกันมาชิคุยอะโตงาเล่นละเอาไหมอืมแมกกาซีนนี่งาเล่นไปชาเอาเนาะครับงั้นเนี่ยมาเอาจังมาเป็ดเนาะนี่เย็นนี้งาไลฟ์ไปแล้วจีบนี่โหเฉยไม่ใช่จ้าล่ะเนาะไปบ่าไปบ่างาไปบ่าเลยไปบ่ามาไปบ่า เนี่ยนี่เนเน่เล่ชื่อเลยส่วนนั้นมาไอ้เกษตรล้อมมาขึ้นมาเลยเหรอเฮ้ยเล่เกียร์ไม่บ้ามาเราไม่เลิกเจียดูส่วนเย็นเลยหรอเว้ยไม่เปลี่ยวผมยากสุดตู้อุลีเนี่ยก็กระดิบ้าจุยตัวเราตีจ้าเลยเฮ้ยจุยก้อนมันก็รู้เปียกเจียดว่ะมันที่มาเปลี่ยวแบบตู้นี่ก็งานนี้มาเอาใจตัวเลยไปทำเฮ้ยงานเราไอ้ลูกมีหูไม่ยาวที่มีเอาเก่าเนี่ยล้อมมาไม่ปัดเสียจริงเหรอเฮ้ยเกียร์ ไม่เอาเลยเดี๋ยวเราต้องไปเอาเลยไม่ฉันเอาจะรีดเลือดฉันไปเอาได้หรอเนี่ยต้องมาเนี่ยอะคุณมาตามมันนี่รู้แล้วปูเว้ยที่มาฉันยังจะมาตั้งใจจะใส่มะกางผิดตัวอีกไอ้ดอกจะมาตั้งใจจะใส่ฉันตามอ๋อจะคุกคุกเราไปบ่ใช่มาตามวันชีฮึเขาจะมาลากูก็อ่าเขาด่าว่าลามีเฮ้ยชอบจ้าสุดกูด่าว่ากูอยู่ยากอะไรงาบาดูไปยังไม่เอาด่าวอยู่อ่ะเขาเด็กกูที่ ไม่ใช่ใช่ไหมเนี่ยเสกวันซาลังรู้งาคุณยี่เบี้ยไหมโก้ยอะโก้ยิ่งเข้าเข้าเดียวก็ ยังมาเดียวกูรู้กินอยู่เนี่ยดาวเนี่ยเหรอฮึไม่เคยเดียวแบบว่ามาเชื่อคนติดขาจะไม่เคยสามอยู่จ้ะนี่เขาตีอะไรไม่เข้าบ้างงานเนี่ยไอ้ลูกเด็กเขายังไม่พิมพ์งานกูยี่ดาวมาเปล่ากูว่ามีอะไรเนี่ยเปล่ามาอ่านอะไรสิลูกงานรู้มาหนูอาจจะเอาเปล่าเส้นเบี้ยเลยไอ้จังเปล่าฮะตัวงานเปล่ามาอ่านอะไรสิลูกเช่นเลยงานเลยอ่านอะไรแบบเบี้ยเนี่ยอะไรไหม พี่รู้กูเคยสาวกูนี่เลยลูกกูตัวเองมีอะไรยามเลยสูรุ่งเช่นมาไอ้กูตัวอ๋อล่ะงานเย็นเนี่ยฮะไม่เอาเลยฮะสูรุ่งเย็นนี่หรอเป็นงานไม่ว่ากูนี่บ้างเนี่ยเลยที่มาตัวนี้เอาเลยโหเช่นเนี่ยเป็นไม่เคยมาเสี่ยงซาร์มาบุ๋นอ๋อทำไมเนี่ยตัวมาทุกเช้าเปลี่ยนเลยล่ะชาวจ้าลูกตัวบ่าวเลยสั่งจะเป็นไม่มาเลยเสี่ยงซาร์จะตัดสบ่าวไปไอ้ตัวบ่าวตัวบ่าวตอนเช้าตัวตัวนี้กูเลยชาวจ้าจะเปลี่ยนวันนั้นน
ya. Ningke, ni mai ngai la. Nga nga bau thau pya ma le. Ma bu ya. Ho me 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 ma ya te ku ya. Eh, ai ai ma ya thau pya khan na le ya, ni ya le. Ho ne ai ma ya o thong pi lo, tru ne yak ne bo pi sai yong la la, ne lou pya lai. A lu lou pya pi so yin, tru ko tru yauk cha ri ba lu bo pi lak khan la lai me le ya. A lu phi pi so ne, te chak khou do tong cha pya bo wa, ho de ma. Blu blu blu. Ni myo da o, nga tai na ma le. ဒီလိုဟာဟိုအင်းရဦးညရလေဟိုနှောင်းနဲ့ဆိုအပေါင်းသင်းနဲ့ဆိုနင်းလည်းသိရလေဟာ
ေးအဲ့တော့အဲ့နှစ်ယောက်ယောက်ကြားစိတ်ပြန်ဝင်သွားပြီဆိုလို့ရှင်ဦးညီတို့ပတ်သက်တော့မှာမဟုတ်ဘူးလေအဲ့တော့အဲ့နှစ်ယောက်ပြောင်းလဲသွားသလိုဦးညီလည်းပြောင်းလဲလာနိုင်တယ်ငါအဲ့တော့ကြိုးတိုးပြီးပြောရနော်နင့်လုံငတုံးမဟုတ်ဘူးဟုတ်တော့ဟုတ်မယ်ဟာငါလဲလေစဉ်းတော့စဉ်းစားမိရဲ့တိလာနင်ပြောသလိုမျိုးတစ်ချက်ခုမင်းသုံးချက်ပြတ်မှာတော့မဟုတ်ဘူးလေးချက်ပြတ်မှာဟင်လေးချက်တစ်ချက်ခါမရဘူးလားဩနင်မဲပြောရလေယောက်ျားတွေကစန့်ကျင်မဲ့မိန်းမတွေကိုစိတ်ဝင်စားကြတယ်ဆိုတာလေအဲ့တော့နင်လဲမိဖို့များစိတ်ဝင်စားနေလားဟဲ့တော်တော့ဟိုငါပြောရဲဆိုတာနင်အခုညတောင်းတော့တဲ့မင်းဘာဆဲလို့ဘာရွှေပြောနေမှာလဲဘာကြီးကလည်းဟောဟိုငါ့ကိုလေးရှက်တာတခါမှမမြင်ဘူးလို့ကြီးတာဟဲ့ဘာကိစ္စရှိလို့လဲကျမနာမည်ကလေးပါပါဒီကဲမီမှာအလို့ရှောက်ချင်ဒီမာလီဒီစာမြန်မာလာမသိအခုဂျပန်ကူရကံရဝနတ်တဲ့ပေါ်နေမရှိဘူးကျမသိပါတယ်အလုတ်ကခေါ်မသွားတာမျိုးထက်ကိုကအလုတ်ရှိတဲ့နေရာကိုစပြီးသွားလိုက်တဲ့သဘောပါပဲ။ကောင်းပါလေအဖေ။နောက်ထပ်တေချာတာတစ်ခုရှိသေးတယ်။ကျမရဲ့အရေးချင်းကိုကျမကိုကျမလုံးဝယုံကြည်တယ်။ပြီးတော့ကျမအရေးချင်းနဲ့ kait နေတဲ့လုပ်ငန်းမျိုးလဲဒီကံမီမှာရှိလိမ့်မယ်လို့ပို့ပြီးတော့ယုံကြည်တယ်။လူခေါ်လို့ကြိုက်သွားပြီ။အဲ့တော့ညီမရေးချင်းကိုတည်ရဖို့တကူစတဲ့ဖိတ်လေးတစ်ချက်တော့ပြကြည့်ပါလူတယောက်ရဲ့အရေးချင်းကိုစာရွက်ပေါ်ကလက်မှတ်တွေနဲ့အတိအမှတ်ပြုတက်တည်ပြမှာဆိုလို့ရှင်သိပြီပေါ့ပြန်လုံးမကြနိုင်ဘူးလားကျမရဲ့အရေးချင်းကိုကျမကိုယ်တိုင်တက်တည်ပြနိုင်တဲ့အတွက်ကြောင့်ဘာစာတီဖိတ်ကိမှမရှိဘူးလို့ပြောရစီအသိကြိုက်သွားပြီအဲ့တော့ညီမဘာကြီးလုတ်တက်တယ်ဆိုတော့အခုဗစက်ကပဲပြောပြတာဘာမှမလုတ်တက်ဘူးဘာမှမလုတ်တက်ဘူးဘာမှမလုတ်တက်ဖြစ်နေမယ်ဒီကံလေးအလုတ်သာရှောက်ပြီဩဟုတ်ပါတယ်အခုဘာမှမလုတ်တက်သေးဘူးဆိုပေမဲ့အလုတ်ကနေတင်သွားမယ်ဆိုတော့ကျွန်မယုံကြည်တယ်ဒီထက်ပိုပြီးယုံကြည်တာတခွကျွန်မအရေးချင်းနဲ့ဆိုလို့တော့ညီမတော့ညီမအားပင်နဲ့အကူမအားဘူးအဲ့တော့ညီမမှာအဲ့လောက်အရေးချင်းနဲ့ပြည့်စုံနေတယ်ဆိုလို့ရှင်ဒီထက်ကောင်းတဲ့ကုမ္ပဏီကိုတောက်လျှောက်အခုတော့ညီမပြန်လိုက်ပါကံလေးကိုဗာကိစနဲ့လာရတယ်အလုပ်လာလျှောက်တာပါရှင်ဒါပေမဲ့မရခဲ့ပါဘူးအဲ့မန်နေဂျာဆိုတဲ့လူကအောင်းငေါက်ပြီးမောင်းထုတ်လိုက်တာလေဟိုမိမှဆိုလို့မနေကိုထိန်းထားရတာရှင်တနာဖို့ကောင်းလိုက်တာဒါနဲ့နာမည်လေးကဘယ်လိုခေါ်လဲဟင်မသိရပါဘူးရှင်မန်နေဂျာကနာမည်မပြောပြလိုက်ပါဘူးကိုမေးပေးပါမယ်ပိန်ထုတ်ဘောရင်းတောက်ပါရဲ့မေးရင်းတော့ဟိုညီမနာမည်ကိုမေးလာကလေးပါပါရှင်ဘဲကလေးပါပြုတ်ပြီးတော့မလေးအောင်လူနာမည်ပြည့်လို့ခဏခဏထုတ်နေဘဲကလေးပါလူနာမည်ရှိလားမဟုတ်ဘဲကလေးပါမြန်ပါလာလို့ဟောဒါနဲ့ညီမလေးနာမည်ကကလေးပါနော်ကဲညီမလေးဒီနေ့ကနေစပြီးတော့ညီမလေးရဲ့ကလေးပါဆိုတဲ့နာမည်ရှိပါမန်နေဂျာဆိုတဲ့ယာတို့အဲ့စာတမ်းနဲ့ထပ်တူလိုက်လို့ရပြီရှင်ဘာကိုပြောချင်တာလဲမသိဘူးညီမကိုဒီကံမီမှာမန်နေဂျာယာတို့ဖြစ်အလုံးခတ်လိုက်ပြီလို့ပြောချင်တာအခုကဒီကံမီရဲ့အထီးလေးငါလည်းပါပဲပြီးပါလေဘယ်လိုဖြစ်လဲဟိုလာနေဝမ်းသာလိုက်တာရှင်ဟိုဒါပေမဲ့လေဂရီဘာကဘာမှမလုပ်တော့ဘူးနော်ဖြစ်ပါမလားဟောဖြစ်ပါလေဖြစ်ပါလေအခုလက်ရှိမန်နေဂျာလည်းဘာမှမလုပ်တော့ဘူးမတက်တာချင်းအတူတူဆိုရင်ဒီကညီမလေးကလေဟိုဒီကုမ္ပဏီကိုရောက်တာနဲ့ဟိုအကျိုးပြုနိုင်တယ်ဆိုတော့မြင်မြင်ချင်းနဲ့သိပြီလားမြင်မြင်ချင်းကလည်းသိပါလေငါရင်သိတာပါအေးပါသိကြပြီညီမလေးလည်းဖြစ်နေတာလေကောင်းပြီတပြေးလေသူကညီကိုနဲ့အဲ့လိုပဲပြောတာချင်းစားတယ်ပြောရတယ်အဲ့တော့ညီမလေးမနေ့ကနေစပြီးတော့ညီမလေးဒီကောင်းလေးမှာအလုပ်စဆင်းတော့အခုလက်ရှိမန်နေဂျာကို3လစာကြိုပေးပြီးဒီနေ့ပဲအလုပ်ကထုတ်ခဏညာမင်းမှာ3လစာယူပြီးသွားတော့
ဖြစ်ရမင်းကလို့ပြလို့ကနာမကြီးဖြစ်နေရလေဟမ်ဘာဖြစ်နေရမင်းစီအရေးကြီးပုံလာရကြည့်ဦးလားရှိပါဦးမင်းအော်မကြည့်လို့ဘာလို့မင်းကဘုံကြီးတကယ်ထိုင်လို့လဲဩခုနဗိုင်းရပ်တောင်တော့ပုံရလာလားလို့ကြည့်ပါဦးမင်းအာဘော်ဒီကတ်ကြီးဘော်ဒီကတ်ကြီးဟမ်အရင်တော့ဆိုရင်လေဘော်ဒီကတ်သွားလုဆရာမရှိတဲ့နေမျိုးဆိုရင်အာဒီလိုနေမျိုးမှကိုစင်းနဲ့ကိုကိုလွတ်လပ်နားလာခုကြတော့မင်းသူ့စိတ်နဲ့မင်းကိုဖြစ်နေဟလာအဲ့လိုလည်းမဟုတ်ပါဘူးကွာဒီနေ့မေရငါ့ကိုအားလဲ့ပေးတာဆိုပေမဲ့သူများငါ့ကိုတခုခုခိုင်းဖို့ရှိနေတယ်ဖုန်းဆက်လို့မရအောင်ဆိုစိတ်ဝင်နေတော့ဗောမင်းအော်အဲ့ဒါဆိုရင်လှုပ်ရှိတာမရှိတာဖုန်းဆက်မေးလိုက်ဗောကွာအော်မင်းအဆက်တာလွယ်လွယ်လေးတွေကွာငါဆက်တဲ့ချိန်သူနားလည်းမလို့လုံးအားနာစရာမင်းအော်လင်းခေလင်းခေအရင်တော့ဆိုရင်လေဘယ်ကိစ္စမဆိုဇိုးကနေဇက်ကနေစိတ်မြန်လက်မြန်လှုပ်တဲ့ကောင်အခုမင်းမေ့စီဖုန်းဆက်ဖို့ကြတော့လက်နေနေဟဲ့လားဒီမှာဟေ့အောင်ခုလိုအင်တာနက်ခင်ကြီးတယ်မှာအဲ့ဒီအဝိုင်းလေးလဲနေတာတော့မှစိတ်မရှိကြဘူး။မင်းအခုလိုမျိုးနေ့တိနေ့ကလှုပ်နေတာကိုမင်းကစိတ်ရှိတိခံမယ်များမင်းထင်းနေလား။အဲ့လိုတော့ဟုတ်တယ်။ဒါပေမဲ့မိဗီနာမှာငါတက်ပူပြီးတော့မင်းနဲ့လိုက်ဖက်တယ်လို့အများရှိရတယ်ပေါ့။ငါသူဗီနာမှာချိန်ပြည့်နေလိုက်လဲဆိုရင်ဘော်ရီကဘော်ရီကလိုနေရမကောင်းဘူး။ဘုံသိပ်ပဲကွာနေခဲ့ရမင်းရတယ်မင်းကအလုတ်ရှင်ပြင်ပကြလို့ရှင်မင်းရောအလုတ်ရှင်နဲ့အလုတ်သမားလို့မဆက်ဆံမင်းနဲ့တကယ်ချင်းအရင်တောင်လို့ဆက်ဆံတယ်ဆိုတော့မင်းလည်းသိရတာပဲ။မလာရီခွင့်စီပြောဆုံးတော့ဆိုးရည်နေပါ့မယ်။အဲ့တော့ဟောမင်းကတော့ပြည်ရောင်းအဘာဝဆက်ပြောတယ်ဆက်တယ်ဆိုတော့အဲ့ဒါကိုပြောတယ်။ဒီကူလို့ဆက်ပြီးတော့ပြည်ရောင်းနေဆိုရင်မင်းကလည်းသူ့နာမှာမင်းကိုရီးယားဆက်ခဏတင်ချင်တာပြောပါလိမ့်ကျေ။မင်းဦးလေးနဲ့ကျွန်တော်နဲ့ကြမ်းမချုပ်ထားတဲ့စာချုပ်ကတတိုင်း6လတိပဲကျုံးနေဆိုတာမသိဘူး။သိရတယ်။အာဘာဖြစ်လို့လဲ။လေခင်ဘက်ကအစင်ကြီးရတစ်ခုမျက်ရှိလို့လား။အဲ့စာချုပ်တတိုင်းပြည့်သွားတဲ့အချိန်မှာကျွန်တော်မိဖေနဲ့မှကိုရင်တော့ဖြစ်စမလို့နိုင်လို့ဆိုတယ်။Thank you.
Oh, thank you.
ည်းလည်းလက်တွေညာတယ်တင်းနိုင်လို့ပြောတယ်ဟုတ်ပါဘူးဥပ္ပါဒိအဲ့လိုလုပ်စားရတယ်ခေခေအဲ့တော့အမေကော်ဖီလေးစားဟိုလေးစားအားရှိမှလုပ်လို့ပါတယ်ကျေးဇူးများတင်ပါတယ်ဟုတ်ပါဘူးဒီတော့အင်းကြီးဖြစ်တာပါ။သူလည်းကြီးလိုက်တဲ့ကိုရှိတယ်ဗျာ။အဲ့ရကိုရပိုပြီးတော့ပြင်ဆိုင်ရောက်အားရှိဖို့ဆိုရင်ဒီကိုလေးကိုတော့အားရှိရင်ဒါကြီးအဲကြောက်တယ်ဗျ။ဒီစားဒါရကိုအားရှိတယ်။အဲ့တော့ပိုရင်းတက်တယ်မကောင်းချလို့ဒီပါ။အဲ့ဒီဒီကိုရကတရားဝင်ကန့်တတ်တာနော်။အာဒါလေးကိုတော့အဲ side effect တွေပြည့်ပြည့်စုံစုံတွေအများကြီးရှိရဲလို့ဆရာဝန်ကသုံးတတ်တာ။အဲ့တော့ coffee လေးရပဲကောင်းပါလေ coffee လေး။မဲဆိုင်ဖောက်ကလေးလို့ကောင်းတယ်လို့ဒါဟုတ်ပါဘူးမမဆိုင်ဖတ်စ်ရတယ်အစီအဖေကြီးအဆိုင်ကျုံလို့မပေါင်းနေဆောင်ရှင်နဲ့ဒါတော့ဒါအားရှိတယ်အားရှိမှအကြာကြီးခံအားရှိမှအလုပ်လုပ်နိုင်တယ်လေဟုတ်တယ်ဒီကောင်လေးလင်ပိုတော့ပြီးအကြာကြီးခံအငယ်လေးနဲ့တယုံယုံမနောက်နဲ့ပိုသေးခါတဲ့ကိုနေတော့ဟေးတော့ဘူးပါလင်ပိုကမှမင်းအားရှိလို့တယ်ဟုတ်တယ်အဲ့ဒါအားရှိတယ်အားရှိမှအလုပ်လုပ်နိုင်မှာလေဂရီဘိုင်လေးလုပ်လုပ်နိုင်မှာလေဒါတော့ပောက်ပြီးတော့အေးလေးပြတ်မပေါ်ပြီးတော့လေမျက်တွင်းနဲ့ကြာဂရီဘိုင်အလှပါနဲ့ပြက်စီးတော့မှဆိုဒါပဲတတ်ပြီးတော့ပြည့်ကိုမရှင်းတယ်လည်းထွက်ပါတယ်လားချေမှာအသက်ကြီးပြန်တယ်ကဲပြပါလေကြီးတဲ့အားရှိရတော့မရှိဘူးဒီမှာကြည့်နေတလုံးဆိုင်တလုံးတိတာတယ်နော်ဟောဒီမှာကြည့်နေနေတဲ့ဟာကြီးကိုကိတ်ကြီးတဲ့ဒီမျိုးပိလို့နာပါဘူးပဲတလုံးဆိုင်လည်းနားဝဲလာတာဒါလေဖျားဝဲရစွန့်လာတာနော်တူဘူးမတူဘူးဘောတော့ဝဲရမနောက်နဲ့တော့ကိုယ်ကဒါလည်းရင်လာတာမကောင်းကောင်းတယ်ပြပါလေစားကြည့်ဆိုင်အရင်ကောင်းမကောင်းဘူးဒါတော့မလီတာတောက်တာဆိုပါလေဒါအောင်ချက်လို့လာရင်အခုတော့ဗာလဲစကားပြင်ခံမှလားဖွင့်တော့မှလားပြောပါဦးနှစ်ခုစလုံးမှာကိုရဲ့ချက်သူတွေဖြစ်သွားပြီဆိုရင်အဲ့ခွင့်တောင်းတာတော့စကားပြင်ခံတော့မလို့တော့ဘူးကိုရဲ့ကိုပြောစရာရှိရတာပြောနေမှာကိုလာတဲ့ကြောင်းဟုတ်တော့ပြုံးပြုံးစားကြီးပါလားကိုကလည်းမင်းမင်းတို့ချစ်သူတွေဖြစ်တာမြင်ရဲ့ပိုင်းမဲ့ရှိသေးတယ်။ဟိုကိုကအခုဗားစိတ်ကူးထပောက်တာလေ။မင်းကိုချစ်သူကိုလက်ထောက်ခွင့်တောင်းလာမယ်။နေကောင်းရစာယူနေကိုလိုလို့လား။ပြီးတော့ချစ်သူတရံဘလောက်ဖြစ်တော့မှလက်ထောက်ခွင့်တောင်းမှာဆိုဥပဒေအောင်ရှိလာမျိုး။ဟိုကိုပြောရတော့ဟုတ်တော့ဟုတ်ပါတယ်။ဒါမဲ့မင်းကကြားလိုက်တာရုပ်တရက်ကြီးဆိုတော့လေဘာပြောရမှန်းလဲမသိ။မင်းစဉ်းစားမယ်နော်။မင်းဘာစဉ်းစားနေပါလဲ။ကြားတယ်ကွာ။ကွန်လာခဲ့တော့ဟာကိုကလေချက်ချင်းလေးတို့တီးသွားရင်ပြဿနာကြီးတက်လိမ့်မယ်သူတို့လေဖြည်းဖြည်းချင်းအသိပေးကြမယ်လीနော်ကိုနော်မေကိုနောက်ဘယ်ထင်မလိုက်ဘူးလားအဲ့လားလीဟွာမေကိုနောက်ဆုံးမေးမယ်နော်မေကိုနဲ့မလိုက်ဘူးအဲ့လားလीမေဘယ်လိုပြောရမလဲဆိုကိုเอ้กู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 เอลอเราไม่ပြောมาเลยกูเนี่ยกูပြောมีจ้องลูกอ่ะเนาะไล่มั้ยนะกูเนาะไล่มั้ยมีไล่มั้ยลูกกูน่ะนะอืมกูပြောไม่ได้อ่ะพี่อ่ะพี่อ่ะชื่ออะไรอู้อยู่น่ะเดี๋ยวๆนี่ล่ะกรีบาอู้หลูหลูเดียวกะกรีบาก็เล่นญาพี่ပြောบ่ล่ะกูပြောอะไรสรอกแหละกรีบาเนี่ยพออ่ะนิมนต์ต้อมมาสรเปียวเนี่ยอ่ะอํานาจเลยสรอู้หลูอ่ะนี่กูยังขอกๆကိုအဲ့လိုမှတရင်မပြေဘူးဆိုရင်ဒီပါလေးကိုကနေမွန်သွားကိုမလိုတော့ဘူးတကယ်ဆိုရင်ကိုရဲ့ညာတော်တော်အချိန်ကြီးဆုံးနေတယ်။ तू ဟာဘလိုနည်းနဲ့မှယောက်ျားပြန်ဖြစ်လာနိုင်စရာအကြောင်းမရှိတော့ဘူး။ဒီပါလေးကိုအခုလိုခေါ်တွေ့ပြီးကိုပြောချင်တဲ့စကားတွေမပြောခင်မှာတစ်ခုလောက်တော့ကြိုပြောတာပြန်စရာကိုကငငယ်လေးတည်းက၅ပါးတူလားကားဝိပစုံလာရေခဲ့တယ်သူပုံစံကယောက်ျားလိုနေပေမဲ့သူကဘန်ကောက်မှာဖြတ်ပေါက်ချိုးလုပ်ထားတယ်ဆင်းပြစရာမိကိုအရင်မင်းပဲမချက်မချောက်ပြောရမယ်ဆိုကိုကကိုကြီးမှာ AIDS ဆိုတဲ့သောကဝေဒနာဆိုရင်ခက်သားနေခရီးပါဘူးအခုသူအိမ်အောင်ပြုတောင်းဆိုနေစရာဒီဘောက်တကယ်ချစ်လို့နေပြီ။မဟုတ်လား။သူအိမ်အောင်ကြမှာအမွေတွေပြင်းမယ်ဆိုတော့ကိုလိုမိသားရဲ့စကားရှိတယ်။အဲ့ဒီလိုဆိုရင်ဝင်မဲ့လို့ပေါ့။တော်ရှင်မယ်။သူကအရင်ကနေတပီကုန်းမမေလို့ပတ်သက်ချမ်းသာပါလေ။သက်သုံးနှစ်သားတဲ့အိမ်ကထွက်ပြေးသွား။အခုဒီလမ်းမကလေးကြတယ်။ယောက်ျားလေးတွေလေမယားလုပ်တယ်ကစားရတယ်။ကစားနေတဲ့သူကမိမ့်မှန်နေတာ။ไอ้ก็ที่ย้อนตามมวยแม้นี่ก
तू आ मैं कितने जब कॉल नहीं मार तू अपो मार ही सुना मत ही जाओ ऐसा भी नहीं तू अमूरी यार मेरा भी सुने तू क्यों यार नशी तू आ मैं मालूम है तेरे लिए मुझे ลาเมนิ่งๆนี่จ้ะรู้สิกรีบาชิ้นเนี่ยเอาอุซะซะลาเมเนาะจ้ะโหดีมากเลยกรีบาก็ดูผิดละเนี่ยดูว่ากรีบาไม่รู้ชิ้นนี้ลาวะเอ็งเนี่ยจ้ะรู้สิเปียวอ่ะบาสิเมนูกรีบากรีบิลาวะเออกรีบาดิตะเกยก็ลงกรีบาโอ้เลยบาละกันเลยอ๋อมึงดูก่อนดิตะเกยไอ้นี่ดูกันจิบาละเลยไม่ได้ตะเกยตะเกยเนาะ आरे जाई मिट्टी ऊपर मैं आओ दी ऊपर ला लूँ या ना मेरे मेको में ना उपयोग में जा मैं ले ना उपयोग में मैंने ना ये मेरा ली गु ना मेरी ना ना ये मेरा ना मेरा क्वा तो खोल ले खोल खोल दे ली ना क्रीबाली या ना चिते सोले अपने पे में सोलो जीने आओ जाओ ना रो करीबाली या बहुत अत्तर लोग लेटवे बोटवे अपने ओझों अपने ठीक हो पे में सोलो जीने आओ जाओ या ना जगारो मिल लाई में पियों ने मटू पंजा मटू पंजा दुए जगार तो आला डाबे हुआ मटू ले मटू तो मटू का जाले मटू का हिमाया हाले या जीने रो जाने कोई मेरी जाने से मागो मैं सिंह यों मुंह खोयो इली ना खोय सुले मैं यह खोय मिल बे बो ना खोय भी सु मैं यह खोय भी खोय मैं ना काऊं डे खोय मैं बमानी खोय भी इन बमासा हो दी मासा अल्लाह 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 ပြောရရင်ချိန်ထားတဲ့နေအောင်နောက်ကျပြီးမှရောက်တတ်တာမိမတွေရဲ့အကျင့်လားရင်အရာတော့ကွာငါတို့တွေမိမစိတ်ပေါန့နေတဲ့အချိန်တုန်းကချိန်ထားတဲ့နေအောင်အဲ့လိုနောက်ကျပြီးမှရောက်တတ်လားဆိုမင်းကိုမင်းစဉ်းစားကြည့်လိုက်မင်းကတခုတော့မှားခဲ့ခြင်းနဲ့မင်းနဲ့ငါ တပ်ခေတမအေတွေကမွေးတာဆိုပေမဲ့တေချာစဉ်းစားကြည့်ညီကိုအရင်နေပါကွာဟာလဲတွေးမိတိုင်းအဲ့ကိစ္စကိုစိတ်မကောင်းဖြစ်နေတယ်ဟောမင်းကလည်းကွာတပ်ပေအေတမအေတွေကမွေးမှာတော့ညီကိုတွေဘောကွာဩငါဆိုလိုချင်တာဟိုဂရီပါလေးကဘဒုကိုပဲရွေးချယ်ရွေးချယ်တယောက်နဲ့တယောက်စိတ်ဝမ်းမကွဲခြင်းဘူးလို့ပြောချင်တာကွာအေးဟုတ်တယ်အဲ့စကားကငါလုံးဝလက်ခံတယ် ใช่มาเลยไอ้ตะเกเหลียวเนี่ยกระดีบาเลียงาโหยวยเฉยแกไม่เสิมสู้ว่านะอ้าวรู้เสิมสู้ว่ามาละกว่าญีโกยิ้มแม้อุซอเมงโหกระดีบาญิ้มเป๋แกงาเสิมสู้ไอ้ที่ไส้ตักกูมาเลซาญีโกนี่เว้ยกว่าญีอืมไอ้หึใหญ่เมเมซกายอ่ะตะพัดเมียนซ้องนี่ล่ะลูก อ๋อซ้อมมาล่ะซ้อมนี่แหละอ๋อมึงงาเปล่าจินน่ะอดิเปอ่ะไอ้หลูหมอกูว่างาเปล่าจินน่ะเมี้ยวเว้ยยูยงาเว้ยยูยงารู้ญีกูเนี่ยเสิกว่าไม่กล้วยจีหลูปี้ยอปี้ยอ
จ๋าได้บ่กูชิชิตรงอ่ะเนี่ยสวยจิตเด้สวยอภิเลวอยากตรงเนี่ยตรงมูรองส่องแก่จ๋าได้บ่กูอู้รู้ส่งมาเลยสวยตรงไหนตรงไม่ปี้ได้บ่หุบไปไม่ได้เกณฑ์นี่เกณฑ์เนี่ยสรุษิตู้ไม่เหมือนกูบ่ตู้ไม่เปล่าๆจ๋ากูไม่เปล่าหรอกกูบ่นี่มาไอ้ล่ะไม่เหมือนกูเว้ยนี่ไม่เหมือนกูว่ะตาตะกะเปล่าเนี่ยเกณฑ์นี่เกณฑ์เนี่ยตัญญาตาเว้ยเราเสียป้องคนเนี่ยซวยอ่ะดิฮะเนี่ยเมียโหเลยอู้ไม่มีไล่อ่ะดิเฉยมาบัวบ้าอูเมียซัวซวยไปงูจ้วยเนี่ยบาดเลยเมียยีเลยไม่อ่ะสอบบ่สอบอยู่อ่ะเมียแหละเมียเมียงอกอย่าหาหนิพี่เนาะกูอู้รู้เปล่าลูกปี้ๆสุดแล้วชิงกะดิบ้าก็เลยเปล่าขึ้นเลยปี้บ่าเปล่าๆไอ้สกาโหจ้าจินลงมาอยู่ส่องเลยอ่ะเฮ้ยกะดิบ้าบัวมาเลยอี้จี้ซ้องอยู่อ่ะจะอยากไปสิเฮ้ยเอาดิกะดิบ้า ไอ้หลูอ่ะอูล่ะไม่มาบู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 ไม่
ဒီဘာဘွားအတွက်ရေးပါတော့ခရီးရဲ့ချစ်တူပေါ့ဒါဦးနုနဲ့မိတ်ဆက်ဖို့အတွက်ဒီဘာခေါ်လိုက်တာကျွန်တော်နဲ့မကြိုးတော့ဘူးသူကတော့ဝမ်းမတောင်းဘာမှမတာနိုင်ပါဘူးခရီးပါခရီးပါပြောတော့ဒီနေ့ဦးပြောဟောပါစေမယ်ဆိုဟုတ်တယ်လေဦးတို့တွေ့လို့ရှင့်ဦးတို့များဝမ်းတာမလားလို့ဟာမပြောပါဘူးဘာလို့ပြောမှာလဲဦးတို့စိတ်ထဲပုံစံမျိုးပဲလေဒုစမကြိုက်ပါဘူးပြီးတော့ နွေထွေးလုံးညမှုတွေပေးနိုင်မယ်ယောက်ျားကောင်းတယောက်ပြီးတော့ဂရီဘာရဲ့ရှေ့မှာမမမမရက်တီပေးနိုင်မယ်ယောက်ျားကောင်းတစ်ယောက်ဆိုတော့ဒီမှာပြေဝရင်ကြည့်ပြီးတော့ဂရီဘာရဲ့တန်ရှိနေတဲ့အချိန်လေးတွေကိုသူ့နဲ့ပဲတွေ့ဖြတ်သန်းသွားဖို့အတွက်ဒီမှာဆုံးဖြတ်ထားတယ်ဂရီဘာဂရီဘာဦးတို့ပေးမယ်ဆိုတဲ့အဖြစ်ကအဲ့ဒီအဖြစ်လားအဲ့ဒါမှမဟုတ်ပါဘူး အဲ့ဒါဆိုလို့ရှိရင်ဒီကတော့ခင်ဗျာဆက်လိုက်တာခရီးပါလေခရီးပါအဲ့လိုယောက်ျားပီတာတဲ့လူကိုရွေးချယ်ခြင်းဆိုရင် ပရိအာကာသောဆိုယောက်ျားပိတာကျိုးစားအဲ့ဒီအချိန်ကြတော့ကိုရှေမှာလာပြီးဒူထောင်းငါရင်မှာငါ့အတွက်နေရာမရှိတော့ဘူးခရီးပါဟုတ်တယ်ခရီးပါသူပြောသလိုပဲ ကြားလဲပီတာတယ်ဒီဘာဘွားအတွက်လေနေထွေးလုံရုံမျိုးတွေပေးနိုင်မယ်ယောက်ျားကောင်းတယောက်ပြီးတော့ဒီဘာရဲ့ရှေ့မှာမမမမရက်တီပေးနိုင်မယ်ယောက်ျားကောင်းတယောက်ဆိုတော့ဒီမှာပြေဝရင်ကြည့်ပြီးတော့ဒီဘာရဲ့ကြံရှိနေတဲ့အချိန်လေးကိုသူ့နဲ့ပဲတွေ့ဖြတ်သန်းသွားဖို့အတွက်ဒီမှာဆုံးဖြတ်ထားတယ် ကြားလဲပီတာဒီဘာဘွားအတွက်လေနေထွေးလုံရုံမျိုးတွေပေးနိုင်မယ်ယောက်ျားကောင်းတယောက်ဒီဘာဘွားအတွက်လေနေထွေးလုံရုံမျိုးတွေပေးနိုင်မယ်ယောက်ျားကောင်းတယောက်ပြီးတော့ဒီဘာရဲ့ရှေ့မှာ မမမမရက်တီပေးနိုင်မယ်ယောက်ျားကောင်းတယောက်ဆိုတော့ပြေးပါရင်ကြည့်
你家小了，你还有什么被骗的？这个。